ပါယေနဘောရဏတန္တာနိခမ္မသုဒ္ဓတရာတတမနိခမ္မနေလောမိသုဒ္ဓထာတိနဝဂရေဘောရဏရှိအထက်ထက်အဆက်ဆက်ကဖြစ်ပြသင်္ချာကြကြုံသောတန္တာပါရမီနှင့်စာကြီးတင်း၍အရင်အမှာကလျာဏ်ဝင်သူတော်စင်တို့သည်ပါရီနာတွေ့ကြဆုံးရဘုံဘဝဝဲကြုံရလေလျာများသောအခြင်းနိခမပိရတာရွယ်ဟောင်းကြကြွေရွယ်သေးဝေသည်အောင်မြေယကုန်ရိမ့်ယုံခင်တန်းကြောင့်တင်က၌ရှင်လန်းမွေလျော်စံကြတော်မူကြလေကုန်၏တသမာရှိအခါတွင်သူတော်စင်းတို့တော်ဝင်အောင်သောပြမသူဖြင့်အလိုပြဝပြည့်ကျင်တော်မူကြလေတော်ကြောင့်တရေစံတော်မူ၏ခွေချာ၍နှင့်မင်းပေးဆိုတာလွန်စွာများသောသူတို့ပေါ်၌သူရိတာရီနဝောပစ္စည်းဥစ္စာအရာရာဝဲမရှာမကောင်းရှာမကောင်းနဲ့မစူဆောင်ခဲ့စူဆောင်ခဲ့သည်တက်တက်ဖြစ်ဖြစ်အပြစ်တွေကိုစစ်လေရိပ်ရိပ်တွေးတိုင်းပြီးပြီဖြစ်လေနိခမလေလို့အခွင့်အခါမသိမ့်ပါလိခင်စာရောရန်တော့ကိုမှန်သည်အာဟိအမစင်စင်မကွာဖြစ်ကြရပါလို့ကိုဤမြတ်စွာဘုရားယနေ့မြန်မာကောသာတက္ကရေ1356ခုနှစ်သာသနာတော်တက္ကရေ1938ခုနှစ်ကောသာတက္ကရေ1356ခုနှစ်တပေါင်းသာဇန်2ရက်နေ့ခရစ်တက္ကရေ1995ခုမတ်လ2ရက်နေ့မှာမန္တလေးမြို့ဇေယျပြည်ရဲ့ကျောင်းတိုက်ကြီးအတွင်းရှိဤဓမ္မယုံမင်္ဂလာမန္တလေး၌ကျင်းပပြုလုပ်အပ်သောယနေ့ညတရားဝဲကြီးကမန္တလေးမြို့စိန်ပန်း51လမ်းကျွေတိုးရမှနေထိုင်ကြကုန်သောအလှူဒါယကတက္ကဥမြင့်ဝေအလှူဒါယကမဓမ္မတော်တင်တင်မိသားစုတို့ကတဲ့ပေါင်းတစ်ထောင်ရောတို့ကိုလည်းပဲတရာသူဖွေးကျင်းပွဲအခမ်းအနားကိုပြုကြခြင်း gain ဒီတော့ဒီနေ့အလှရကဥမြင့်ဝေအလှမတော်တင်တင်တို့ပြုလို့အားထုတ်တဲ့ကောင်းမှုတွေကိုအပိုင်းလိုက်အပိုင်းလိုက်ညာနဲ့မှမြင်သွားပြီးတော့ရှင်းသွားအောင်လို့အလှရကအလှမတွေကိုယ်တိုင်လည်းပဲဝဋ်ထုပြိဿာကဆိုတဲ့အတိုင်းညာနာပြိဿာကဆိုတဲ့အတိုင်းညာနဲ့ပိုင်းခြားပြည့်သွားအောင်လို့ကြောလိုက်ရအလုံးပါဝန်ကျင်တရားနာလေးကြတဲ့အမျိုးကောင်းသားမျိုးကောင်းသူတို့ဒီနေ့နဲ့တကွာပါဝန်ကျင်ကနားဆိုင်နေကြတဲ့သူတော်ကောင်းနဲ့ဒီအတွက်တော့လူနိုင်ရပါပြီတဲ့တန်းနိုင်ရပါပြီတဲ့သူ့ဘောရပါပြီတဲ့တန်းဘောရပါပြီတဲ့ကုသိုလ်ကောင်းမှုပြုတော်မူနိုင်ကြပါပြီတဲ့လို့ဝမ်းသာတဲ့မုဒိတာတရားကြီးပွားများရအောင်လို့သူများကောင်းတာတွေလုပ်တာကိုဝမ်းသာလားဆိုတာမုဒိတာတရားလို့ခေါ်တယ်ယမဇုတရား၅ပါးယမဇုတရား၄ပါးထဲမှာမေတ္တာကရုဏာမုဒိတာဥဒ္ဒခာတို့၄ပါးပါတယ်။ဒါကမုဒိတာဆိုတာသူများကောင်းစားတာသူများကုသိုလ်ပြုတာသူများအထောက်နိုင်တာကိုကောင်းတဲ့အလုပ်လုပ်ထားဖို့ဝမ်းသာတာမုဒိတာအဲဒီမုဒိတာတရားကြီးပွားများနိုင်အောင်လို့ခွန်ကြီးတို့ကပိုင်းခြားဝေဖန်ပြီးတော့ပြောလိုက်ပြီ။ကဲဒီတော့ဒီနေ့အလှရကကိုမြင့်ဝေတို့အလှမတော်တင်တင်တို့ကျိုးပန်းအထောက်ပြုလုပ်တဲ့အလုပ်ကြီးက၄ရက်အဲ့ဒီနေရာတည်းမှာအရေးကြီးတဲ့လုပ်ငန်းကိစ္စကြီးကိုပြောသားမှာဆိုရင်အလှရတာကိုယ်တိုင်ဟန်ပြုတဲ့ယဟန်ခံမင်္ဂလာ၊တာယရနာသုံးခုကိုရှင်ပြုပေးတဲ့ရှင်ပြုမင်္ဂလာ၊တူမယရနာလေးနှုတ်တို့ကိုသီလရှင်ဝေပေးတဲ့ပန္တရိဏပတ္တဇာမင်္ဂလာတဲ့အဲ့ဒီမင်္ဂလာကြီးသုံးခုကနိခမ္မပါရမီပြည့်ချောင်းအလုပ်ကောင်းကြီးတွေနိခမ္မပါရမီပြည့်ရပါရမီ7ပါးနဲ့ပြောရင်နိခမ္မပါရမီမြတ်ကမ္မပါရမီဆိုတာအိညာတီထောင်လူကောင်းကခွာချောင်းထွက်ပြီးတော့တည့်ရဘက်တန်နိုင်တန်နိုင်နှစ်ရက်သုံးရက်ဘက်တန်နိုင်တန်နိုင်တတ်နိုင်တယ်လို့ငါးရီပိုင်းဘက်တန်နိုင်တတ်နိုင်လူရေးလူရာချုပ်ထွေးလာတဲ့ရရေးရွာရေးချုပ်ထွေးလာတဲ့မိရေးဆိုတာချုပ်ထွေးလာတဲ့ကိစ္စချင်းရဲ့အသွဲအသွဲတွေနဲ့ချုပ်ထွေးလာတဲ့အိညာတီထောင်လူကောင်းကရက်ရွာကမြို့ရွာကခဏဖြစ်တာပဲဖြစ်ဖြစ်ဖွဲသွားကျင့်ကြံကြုပ်ကိုအထောက်ချင်းကိုနိခမ္မပါရမီဒီနိခမ္မပါရမီပိဿဘာပါရမီတဲ့တော့အဲ့ဒီနိခမ္မပါရမီခြေတော်အချင်းအခုအလှရကဦးမြင့်ဝေသာယရဏလေး၃ယောက်ဒီမယရဏလေး၂ဦးသဘေယုံအုံလုံးပွင့်ဆိုသလိုတမိသားစုလုံးနိခမ္မပါရမီပြည့်မသွားဘူးလားဩကျမ်းနေတာအလှုံမှကျမ်းနေတယ်နော်တို့ဘုရားကိုယ်တော်မြတ်ကြီးသိတ္တထာမြင်သားနဲ့ရတော်ရရာခွာလာရတာဒါလေးရာဟုလားခရအောင်တော်တို့အိမ်အောင်စုမှာ
သိဒ္ဓတာမင်းသားအဖေကတယောက်ယတောရယာဒေဝီအမေကတယောက်တားလေးကယာဟုလားအိမ်တော်စုမိသားစုဘယ်နှယောက်ရှိပါလိမ့်ဒီသားအဲဘုရားကိုယ်တော်မြတ်ကြီးကသိဒ္ဓတာမင်းသားတော်ထွက်သွားပြီးတော့ဘုရားဖြစ်ပြီးတော့နိခမ္မပါရမီဖြစ်မသွားဘူးလားဖြစ်ပါပါဘုရားယတောရယာထေရီမကြီးကလည်းပဲနောက်ပိုင်းကျတော့ဘိက္ခုနီမကြီးဟုတ်ပြီးတော့ယဟန္တာမကြီးဖြစ်မသွားဘူးလားဖြစ်ပါပါဘုရားနာတော်ရယာဥလာကလည်းရှင်သာမဏေဟုတ်ပြီးတော့ယဟန္တာကြီးဖြစ်မသွားဘူးလားဖြစ်ပါပါဘုရားအိမ်တော်စု၃ယောက်ရှိတာအကုန်လုံးယဟန်ကြီးတဲ့သူကပြုရှင်ကြီးတဲ့သူကပြုဘိက္ခုနီမကြီးတဲ့သူကမပြုကြဘူးလားပြုကြပါပါဘုရားအဲ့ဒီတို့ကိုနှလုံးမူပြီးတော့ဒီလေအလှတကဥမြင်ဝေလူမတော်တင်တင်တို့ကဥမြင်ဝေကိုယ်တိုင်ယဟန်ပြုပြီးတော့သာယရဏလေးသုံးကိုရှင်ကြီးတယ်ဆိုတော့ဘုရားအောင်သိတတ်တာဘုရားဖြစ်တော်မူတာနဲ့မနိုင်အပ်တော်လည်းပဲမတူဘူးလားပြုပါပါဘုရားသာလေး၃ယောက်ကရှင်ပြုသွားတာကယဟန်လာလေးရှင်ဖြစ်သွားတာနဲ့မတူဘူးလားပြုပါပါဘုရားဟုတ်ဒီကပူတာကသမီးသူမလေးနှစ်ယောက်ကိုသီလရှင်ကိုပေးလိုက်တာကလည်းပဲဖခင်အနောက်တော်တို့မိသားစုတဲ့ตาမသွားဘူးလားအလို့မှကြမ်းမနေဘူးလားဒီဖုန်းကြီးကလည်းအချိတ်ကြီးအဆောင်းနေနေခေါ်တာနော်အလို့မှရှင်သားတရားနာနေရတာအနေရခက်အောင်တောက်လို့ကုန်ပြီဒီဖုန်းကြီးသူမလေးနှစ်ယောက်ကိုသီလရှင်ကိုပေးတယ်ဆိုပြီးတာလေဟုတ်တယ်မဟုတ်လားအဲသူမလေးနှစ်ယောက်သီလရှင်ဝတ်လိုက်တော့ကြည့်တော့အရှုံးမခံနဲ့သူတို့ယဟန်ပြုတ်ပြီးတော့သားလေးရှင်ပြနေတဲ့အချိန်မှာအိမ်ကလုံးမကန်တဲ့လူမရှိသေးတော့အိမ်ကလည်းစောင့်နေတယ်ကလည်းစီအုံးမှဖြစ်တော့နေရပြီးတော့နေရတဲ့အတူအရှုံးတော့မပြီးဘူးဆိုပြီးတော့ယောဂီမျိုးရောင်လေးများဝတ်ပြီးတော့ယောဂီတပည့်ကလေးများပတ်ပြီးတော့အိမ်ကနေရင်ပရိသတ်မပြစ်နိုင်ဘူးလားသိလားရှင်ဝတ်ဒီအထိဖက်ဖို့ရတာလည်းပဲဘိက္ခုနီမှာဖြစ်ဒီအထိဖက်ဖို့ရတာလည်းပဲအိမ်မှာလူကုန်ဖက်သွားရင်အိမ်မှာလူမကြံလို့ရှိရင်ဖြစ်နိုင်သေးရဲ့လားအိမ်ဆောင်လေးတယောက်တော့ကြံရအောင်မှာမဟုတ်လားအမေကြီးတို့ဖီကြီးတို့လည်းလာမတော့မပေးကြပဲနဲ့နော်။ဒါရင်အဲ့ဒီလိုအချင်းသူ့တာဝန်ကိုတာဝန်သူ့ပဲကိုပဲရှိကြတဲ့အ낵ကအိမ်ကနေပြီးတော့ယတော်တရားဒီဝီရဲ့ထုံးနှလုံးဟုတ်ပြီးတကလားဖြစ်နိုင်ရင်ယောဂီအညိုရောင်ကိုခလေးဝတ်ပြီးတော့အာတိရတန်နိုင်လေးရင်ရှင်ပတိလာထိမ့်ပြီးတော့ဟောဥပုပ်ရှင်ပတိလာနဲ့နေလိုက်ရင်နိခမ္မပါရမီဖြစ်မသွားဘူးလား။အဲ့ဒီတော့ဒီဘုရားရှင်ကိုရောင်များကြီးတို့မိသားစုထုံးကိုနှလုံးမူပြီးတကလားဒီနေ့ယဟန်ပြုရှင်ပြုသီလရှင်ပြုကြတယ်အလို့မကဥပုပ်တယ်လို့ပြီးတော့ဥပုပ်ဆောင်ခြင်းဖြင့်နိခမပါရမီတူညီဖြစ်ကြခြင်းဖြင့်အဲ့ဒီလိုယဟန်ရှင်ပြုတာဘယပပတိတာခရာပပတိတာပညာပပတိတာရဲ့လို့ပပတိတာ၃မျိုးရှိတယ်လက်ကဘယပပတိတာမဖြစ်စေပဲခရာပပတိတာပညာပပတိတာဖြစ်စေရမယ်တဲ့အခုရှင်ဟံပြုတာကိုပပ္ပစီတာလို့ခေါ်တယ်။ပိဋကရှင်ဟံပြုတာဘာလို့ခေါ်တော့အဲ့ဒီပပ္ပစီတာက၃မျိုးရှိတယ်တဲ့၃မျိုးဘယ်နှမျိုးလို့တစ်ကဘယပပ္ပစီတာတဲ့ဘေးကြောက်လို့ကြောက်စရာကိုကြောက်လို့ရှင်ဟံပြုတာဘာကြောက်တာလို့ဆိုတော့သူကအသက်မင်းဝန်းချောင်းပြုတာမှကြောက်ရှားပြီးပြီးတော့စားအာဟာရကိုကြောက်တော့မို့မင်းဆိုတာရာဇဝမှုတွေတင့်အောင်သူ့ဘာသူကျူးလွန်လာပြီးတော့အဲ့ဒီရာဇဝမှုတွေတင့်ပြီးတော့ဖမ်းမှာစစ်မှာကိုကြောက်အဲ့ဒီလိုအချင်းကြောက်စရာတမျိုးမျိုးကြောင့်ယဟန်ပြုလာတာကိုဘယပပတိတာမစင်ကြယ်ဘူးသူကမမြင့်မြတ်ဘူးသူကအဲဒရာပပတိတာဆိုတာကြတော့ငါဒီဒီကဲ့သို့ယဟန်တရားကိုကြိုးစားအားထုတ်ခြင်းဖြင့်လူရနာတန်ခန္ဓာဆံပြီးတော့အိုဝိနာပိတိလေးတွေနဲ့တထွေးတွေနေရတဲ့သုဒ္ဓတဝံတန္တရာဝကြီးကလွတ်နိုင်လိမ့်မယ်လို့ယုံကြည်တဲ့သရာနဲ့ရှင်ဟန်းကြည့်လာတာကသရာပပတိတာ။ဟောသူကမြတ်တယ်။ပြိဿမမြတ်ဘူးလား။မှန်ပါပါဘုရား။ဒီလိုရှင်ဟန်းပြလိုက်ချင်းချင်းနာမှာကုသိုလ်တရားတွေတိုးလိမ့်မယ်ကောင်းမှုတရားတွေတိုးလိမ့်မယ်။အဲ့ဒီကုသိုလ်ကောင်းမှုတရားတွေတိုးလိမ့်မယ်ဖို့လိမ့်ပါညာညာကြလေဖြစ်လိမ့်မယ်။အိုဝိနာပိတိကြီးကညာညာလွတ်လိမ့်မယ်လို့ယုံကြည်တို့ရှင်ဟန်းကြတာသရာပပိတာဆိုတော့မမြတ်ဘူးလားမှန်ပါပါပညာပပိတာဆိုတာကြတော့အင်းဒီကဲ့သို့ရှင်ဟန်းပြုလို့ခြင်းဒီအိုရနာဝိတိဝိကြီးကိုလွတ်စေတတ်တာအမှန်ပဲလို့ညာနဲ့ပိုင်းချက်ဆုံးရပြီးတော့ဒီအလုတ်ဟာလုံထိုက်တဲ့အလုတ်ပဲငါလုံမယ်လူဘဝကိုရတဲ့အခိုက်ဒုံလဘ၅ပါးတဲ့ကမနုဿတ္တဘဝဒုံလဘသူ့ဖြစ်ကိုလည်းရခဲ့တယ်ဆိုတာလည်းငါရထားပြီဓမ္မဘာသာတံပတ္တိဆိုတဲ့အတိုင်းပဲယုံကြည်မှုသရာနဲ့ပြည့်စုံခြင်းဆိုတဲ့အဖြစ်လည်းငါရထားပြီ။ပပတိဓာဘာဝဓမ္မဘာဆိုတဲ့ရှင်ရန်အဖြစ်ရခဲ့တဲ့ဆိုတဲ့အဖြစ်ကိုငါရအောင်ဖြင့်ကြိုးစားလိုက်တယ်။ဒီအလုဟာလုံထိုက်တဲ့အလုကောင်းတဲ့အလုဖဲလို့ဆုံးပြတ်ချက်ချပြီးတော့အာထုလာတာအသိပညာနဲ့အာထုလာတာမို့လို့ပညာပပတိဓာသူကလည်းမမြတ်ဘူးလား။မှန်ပါပါ။အဲ့ဒီလိုအဖြစ်
ဘယပပ္ပစီတာမဖြစ်စီပဲသရပပ္ပစီတာပညာပပ္ပစီတာဖြစ်စီရတယ်အဲ့ဒီလိုပြုမှယဟန်ပြုရာကျိုးနတ်တယ်ယဟန်ပြုရာအတိတ်ပဲရှိတယ်ယဟန်ပြုရာမုံမြတ်တယ်ရှင်ဟန်ပြုတဲ့အပေါ်မှာမြင်တဲ့အမြင်တွေအမျိုးမျိုးရှိကြတဲ့အ ਨੇ ကဘုန်းကြီးတို့ဘုရားရှင်လက်ထက်တော်တုန်းကဝတ္ထုတကြောင်းလေးတွေနဲ့ပြောရမယ်ဆိုရင်လက်လုံးလက်စားအနည်းငယ်ရှင်ရဲ့လွန်ပါတဲ့သူတွေကြတော့ရှင်ဟန်ပြုတယ်ဆိုတာအစားချောင်းအနေချောင်းအောင်ပြုရတယ်လို့တချို့ကဒီလိုမြင်တယ်။ဘုန်းကြီးတို့ဘုရားရှင်လက်ထက်တော်တုန်းကရာဇကြိုးမှာဥပါတိဆိုတဲ့သရုပ်သားလေးရဲ့အမေတွေအဖေတွေကလက်လုံးလက်စားတနေ့ရှာမှတနေ့စားရတဲ့အဖြစ်မျိုးနဲ့ပစ္စည်းဥစ္စာသိပြည့်စုံလာတယ်လည်းမဟုတ်ကြဘူး။ဒါတော့ဥပါလိရဲ့အမေနဲ့အဖေကသူတို့သားလေးကသားလေးတယောက်တည်းရှိတာဒီသားလေးအတွဲနောင်ရည်စိတ်အေးအောင်ဆိုပြီးတော့ကြံရတို့သားလေးကိုဘာတင်ပေးထားလဲချမ်းသာမလို့အမေနဲ့အဖေသားလေးရဲ့အရေးအနာကအရေးတိုင်းမှဆွေးနွေးပြီးနေကြရင်နဲ့တို့သားလေးကိုနေရာတိုင်းကြောင့်အတတ်ပညာတွေတင်ပေးကောင်းမလားလေလို့ရလို့ကိုလေလို့ရလို့လဲဆင်းရဲတော့ပါတယ်ပင်မလုံးပါတယ်ပြီးတော့မွေကြိုက်ဖမ်းတိုင်းနဲ့မွေမကြောက်ဖမ်းမကြောက်ရေတဲ့ဆင်းရဲနေဘူးတဲ့ဆင်းရဲမိုးရွာအစိုးနေဘူးချောင်းနဲ့လို့ရမကောင်းသေးပါဘူးကဲစည်ရည်စည်ကြီးအတံများတင်ပေးရရင်ကောင်းမလားဟာစည်ရည်စည်ကြီးအတံလည်းပဲသဘွဲတခုခုနဲ့ကိုပြီးရေးနေရတာအညောင်းမိပြီမကောင်းသေးပါဘူးအဲပကြီးဘုအတ္တပညာတွေတင်ပေးရကောင်းမလားဆိုတော့လဲပကြီးအတ္တကလည်းပဲတကယ်စုပ်တည်နဲ့ဆေးတည်နဲ့ဆွဲရတဲ့မျက်စိမြောင်းခမ်းမြောင်းပြီးတော့မကောင်းနေပါဘူးနဲ့ဟိုအလုပ်လည်းမကောင်းနေပါဘူးဒီအလုပ်လည်းမကောင်းနေပါဘူးနဲ့ရွေးလာလိုက်ကြလားဟောနောက်ကြတော့သူကဘယ်နဲ့သဘောပေါက်လာကြလဲအမေနဲ့အဖေဘယ်လိုသဘောတူကြတော့ဆိုတော့ဒုက္ခသီလဒုက္ခစားရသူဘောဇနာနိဘုံစီယနိဝါတိတယနေသင်္တိသုဒုက္ခတကြပုဒ္ဓိယတကြဝရိယသာဝိမနာဖျားတာတော်တို့ဒီသူဘောဇနာလီကောင်းပေညံ့လေညွန့်လေဆိုတဲ့စီဥထပ်ပပြတကဝက်သားကျက်သားစတဲ့အစားအစာတို့ကိုဘုံစီယာမိမ့်မိမ့်ချက်ချက်ကြီးဖုံးပေးသုံးဆောင်ကြရကုန်လေ။မိဝါဒီတရနေမိုးလုံးလေလုံတိုက်တာဆောက်အုံကြီးတွေပေါ်၌တင်တိအိတ်ကြနေကြအိတ်နေကြရကုန်၏။တမနာဖျားသားတော်ဖြစ်တဲ့ရဟန်းတော်တာမဏေတို့သည်သူဒုက္ခဝတ္တအလွန်အလွန်ချမ်းသာခြင်းကြီးချမ်းသာလှပေကုန်စွာတကထိုသားလေးကိုဟိုအတတ်ပညာလည်းမတော်ဘူးဒီပြက်ပညာလည်းမတော်ဘူးနဲ့စဉ်းစားလိုက်ကြတာနောက်ဆုံးယဟန်ရှင်ပြုတဲ့အတတ်ပညာဟာအကောင်းဆုံးပဲတဲ့ယဟန်ဘုရားရှင်ဘုရားရောက်အောင်ပို့မယ်ဗာပြီလို့တော့ရှင်ယဟန်ကြီးဆိုတာအကောင်းကြီးစားပြီးတော့မိုးလုံးလေးလိုတိုက်တာအဆောက်အဦကြီးတွေပေါ်မှာသူများတွေထောက်ပေးတဲ့မိုးလုံးအဆောက်အဦကြီးတွေ၃တတ်၄တတ်ဆိုတဲ့တိုက်တာအဆောက်အဦကြီးတွေပေါ်မှာမိုးလုံးလေးလုံးအိတ်ကြနေကြရတယ်အင်မတန်ချမ်းသာတဲ့ဘဝပဲလို့မြင်နေအရှင်ဟန်ဘုရားအစားချောင်းအနေချောင်းတယ်လို့မမြင်ဘူးလားဒီမိဘတွေကမှန်ပါပဲခင်ဗျာအဲ့ဒါမှန်တဲ့အမြင်မဟုတ်ဘူးသူကသူ့သားလေးတွေသူ့သားလေးကိုရှင်ဟန်ပြုတ်ပြီးတော့မယ်ဘာဖြစ်လို့လဲအစားချောင်းအနေချောင်းအောင်လို့ပြုတ်မယ်ဆိုတော့မြတ်သေးရဲ့လားမှန်ပါပဲခင်ဗျာဒါကတဝတ်ထုနောက်တဝတ်ထုကြတော့တထေးတွေပိုင်းမှာမြင်တဲ့အမြင်ခုနကလက်လုံးလက်စားအောက်တန်းကဆင်းရဲသားကမြင်တဲ့အမြင်သင်္ရာတွေအနေနဲ့ကြတော့သူတို့လက်လုံးလက်စားမနေကြီးကြိုးစားအားထုတ်ပြီးတော့မစားရတာဆိုတော့ရှင်ဟန်းဘုရားလော်လလေးနဲ့တကယ်အကောင့်ကြီးစားရတယ်လို့ဒီလိုမြင်မနေဘူးလားမြင်နေပါရဲ့ခင်ဗျအဲဝေသာလီမြို့ကသူဒိန်နဆိုတဲ့တထေသားရဲ့အမေနဲ့အဖေကတော့သူဒိန်နဆိုတဲ့တထေသားလေးသားလေးကတယောက်ပဲအမေနဲ့အဖေကချစ်လိုက်ရတာသားလေးတယောက်ပဲဆိုတော့ငုံထားမတတ်မြို့ထားမတတ်ချစ်ကြတာပစ္စည်းဥစ္စာလည်းပေါ်လိုက်တာဂရေ80ကျော်ပစ္စည်းဥစ္စာတွေကဂရေ80ကျော်ပေါ်အဲ့ဒီသားလေးကတနေ့တော့ခင်ဗျားတရားတော်နာရင်းနဲ့သူကခင်ဗျားတရားတော်နာလိုက်ရတော့ဒရာတွေပေါက်ပြီးတော့ယဟန်ပြုခြင်းစိတ်တည်းဖြစ်ပြီးတော့အမေနဲ့အဖေပြန်ပြီးတော့ဖွင့်ပန်တယ်။ယဟန်ပြုပေးရစေ၊ရှင်ပြုပေးရစေလို့ဖွင့်ပန်တော့အမေနဲ့အဖေကပြောကြတယ်၊တားကြတယ်ငါသာတို့သားလေးတယောက်မင်းငွေကြွေသုံးသင်းပြုခြင်းစားချောက်ပြီးတော့နာလိုက်ရတာမခွင့်နိုင်ပါဘူးသားရဲ့ယဟန်ပြုဖို့ရှင်ပြုဖို့မကြံပါနဲ့မတော်တဆသေလွန်နာတောင်းမှတို့မတတ်တာလို့ခွင့်ရမှာဖြစ်ပါတယ်အဲ့တဲ့ထင်ချင်ရှိတော့မှဘယ်တို့ခွင့်နိုင်မှာမလို့ပြီးတော့မင်းယဟန်ပြုခြင်းနဲ့ရှင်ပြုခြင်းနဲ့ဆိုတာယဟန်ဘုရားရှင်ဘုရားဆိုတာမင်းဘယ်လိုမှတ်နေတော့ဆိုပြီးတော့ယဟန်ဘုရားရှင်ဘုရားပေါ့သူတို့မြင်တဲ့အမြင်ပြောလိုက်ကြတာပပိဇာဒုက္ခရာတာတာတန်စသုခမဇာတိကိုတိတိနတ်တိလဘေအုံနံအုံနေနတ်ထေသတိတလံတာတာစေသလူနာကိုသူရိနာ
ပပိသာတပိတ်လေဆွဲမျက်နှမွဲနဲ့ညွာတဲ့လက်ပါတောင်းကြရတဲ့ရှင်ယဟန်တို့အတံမျိုးကြီးဒုက္ခရာအလွယ်ကလေးမောင်မတွေးလိုက်နဲ့အလွန်ကြီးညိုခြင်းသဖြင့်ငိုခြင်းအောင်ဆင်းရဲနှကြည်တတထိုရှင်ယဟန်ဖြစ်၌ဒီဒေနာဒီအေရောရသာသာသာဖြင့်အာသာလျော်ပြီးအလိုပင်ရှိကြတော်လီဩနံပူပူလောလောသဘောမနှမြုပ်ရပူနှတဲ့အစအစာကိုလည်းပဲအလိုပင်မကြတော့လဲညိုခြင်းနဲ့ဘဝမှာကြတတ်ပါ၏ဩနေနာချက်ပြုံပေါင်းတွေပူနှွဲ့နှွဲ့အစာလေးဖြင့်အထေတတိအာသာမျောပြီးအလိုပင်ရှိကြတော်လဲတီတလန်ခြာရီတုံးကြိုက်လက်မလိုက်ခြင်းပြအေးဆက်ဆက်အရသာရှိတဲ့အစာဟာရကိုလည်းပဲအလိုပင်မကြတော့လဲညိုခြင်းနဲ့ဘဝမှာကြတတ်ပါ၏တတမထို့ကြောင့်သွန်သင်ခြင်းတလူလာသည်မာပပိဇာပပိဇာဟိဒုက္ခရေမြင်လေးရဲ့မြင်လေးလို့အမိတို့တားလိုက်မယ်ငါသာကြီးရှင်ဟံမပြုတ်ရပါသတည်းပြောတဲ့စကားကြည့်တာတာခြင်းတလူလာအိုသူရိနာပပိဇာသပိတ်လေဆွဲမြင်နဲ့မွဲနဲ့ရွာတဲ့နဲ့ပါတောင်းစားရတဲ့ရှင်ဟံတို့ရဲ့တန်မျိုးကြီးငါသာအိုနေတို့ဖတ်မဲကြီးလက်ထဲဆွဲပြီးတော့လှည့်ပတ်တောင်းသမင်းတောင်းကြရတာဖြစ်တာရှင်ဟံအဖြစ်ဆိုတာသမင်းတောင်းကြတဲ့ဘဝအင်မတန်အောက်တန်းကြတဲ့ဘဝမှာသားရယ်သားကအခုရှင်ပကံရှင်စွန်းရှင်လင်မနေနဲ့သမင်းဘွယ်ရှိရောက်ကျွန်လေးကျွန်မတွေဝိုင်းပြီးတော့ပြည့်စုံတာကိုခံပြီးတော့နေရရာကငါသားလူရှင်ဟံပြုသွားရင်အဲ့ဒီအိုနေတို့ဖွင့်မဲမျိုးကိုလှုပ်ထားတဲ့ဒပိကြီးလက်ဆွဲပြီးတော့ရွာတဲ့လက်ပါပြီးတော့တောင်းရမှာဖြစ်ပါဖြစ်ပါတဲ့သားရယ်တောင်းရတော့လည်းပဲသူများအိမ်တောင်းရတယ်ဆိုတော့မျက်နှာပဲတင်းတင်းထားရလိမ့်မလို့နဲ့သူများအိမ်ပေါက်ရှေ့ဝင်ရောက်ပြီးတကလားခြေစုံလေးဖတ်ပြီးတော့မျက်နှာလေးချလောင်းမလောင်းမမလားပေးမပေးကြပါမလားရမရပါမလားဆိုတော့တော့ကစိတ်သေးနဲ့အိမ်ရှင်တွေကိုတောင်းမောင်းမကြီးရဲ့ပဲနဲ့မျက်နှာလေးချပြီးတော့မျက်နှမွေးလေးနဲ့တောင်းရတဲ့ဘဝပါသားရယ်ဆင်းရဲတယ်လို့သူကမြင်မနေဘူးလားမြင်ပါတယ်ဗျာဒီကယဟန်တော်တို့ရဲ့အိန္ဒြေတိတ်ခံတဲ့စက်ကုံတွေချပြီးနေတာကိုသူကမျက်နှာလေးချပြီးတော့အောက်ကျို့ပြီးတော့တောင်းတယ်လို့သူကမြင်မနေဘူးလားမြင်ပါတယ်ဗျာပပိဇာသပိတ်လေဆွဲမျက်နှမွဲနဲ့ညွာတဲ့လက်ပါတောင်းစားရတဲ့ရှင်ယဟန်တို့အတံမျိုးကြီးဒုက္ခရာအလွယ်ကလေးမောင်မတွေးလိုက်နဲ့အလုံးမင်းယူရင်သဖြင့်ငိုရင်အောင်ဆင်းရဲလာကြည်ဤငိုရင်အောင်ဆင်းရဲတဲ့သားရဲ့အဲ့ဒီရှင်ဟံဘွားဆိုတာအင်မတန်ဆင်းရဲတဲ့ဘွားတတတို့ရှင်ဟံဘွား၌ဒီဒေနာဒီအေရောရတာစစခြင်းအာသာမျောပြီးအလိုပင်ရှိကြတော်လီဆောင်းရာဒီရောက်လို့မို့အဲဆောင်းရာဒီနွေရာဒီယာဒီအလျော်စွာပေါ့နွေရာဒီရောက်လို့မို့အစာရည်သာအေးအေးလေးစားခြင်းနေမဲ့လို့နွေရာဒီရောက်တော့ယာဒီဥရုကလည်းပူအပြင်ရောအတွင်းရောအပူဓာတ်တွေဟတ်နေတော့အေးရေးလေးတောက်ခြင်းရေခဲလေးစားခြင်းဣရေရတာရှိတယ်သခွားဒီလိမ္မော်ဒီစားတယ်ဣရေရတာရှိတယ်အစာလေးကိုစားခြင်းနေမဲ့လို့တဲ့ဒီဒီနာဒီဣရောရတာစားအစာကိုအာမံပြောပြီးအလိုပင်ရှိကြတော်လီအုံနံပူပူလောလောသဘောမနှမြုပ်စရာပူနှတဲ့အစာအစာကိုလည်းအလိုပင်မကြတော့လဲညိုညင်တဲ့ဘဝမှာရတတ်ပါ၏ကိုကအေးစားခြင်းနေမဲ့လို့သူတို့လောင်းလိုက်တာကအပူအစက်တွေလောင်းလိုက်ရင်အပူအစက်တွေပဲစားရပါတယ်သားရဲ့တဲ့ဟာဆောင်းရည်ရောက်လို့မို့ယာဒီဥရုကအေးတဲ့အချိန်ဆိုတော့သမင်းလေးဆုံးလေးကလည်းပူပူနွေ့နွေ့လေးစားရမှာခင်းရည်လေးကလည်းပူပူနွေ့နွေ့လေးတောက်ချင်တယ်ချက်ပြုတ်ထဲလိုက်တဲ့တပေထဲလောင်းလိုက်တဲ့ခင်းရည်လည်းပူပူနွေ့နွေ့လေးများစားရရင်ကောင်းမှာပဲလို့ဩနေနာချက်ပြုတ်ပေါင်းတွေပူပူနွေ့နွေ့အစာကလေးဖြင့်အထေတတိအာသာမျောပြီးအလိုပဲရှိကြတော်လီဒီဒလန်ချမ်းအေတုံခိုက်လက်မလိုက်ခြင်းစရာအင်းဆက်ဆက်အရသာရှိတဲ့အစာအာဟာရကိုလည်းအလိုပဲမကြတော့လဲညဉ့်ညနေဘက်မှာရတတ်ပါ၏ဘုရားတို့ကျင်နာကဆောင်းရသည်မို့လို့ယာဒီဥရုကအေးနင်းနေကကြညောက်လေကပြန်အဲ့ဒီလိုမို့လို့ကိုနွေနွေလေးစားလိုက်ခြင်းပေမဲ့လို့တဲ့သူတို့ဆုံးလောင်းလိုက်တာကမနေ့စောစောကြီးဆုံးကထွက်ရတာဖြစ်တော့အိမ်လေးကလောင်းလိုက်တော့ကူတွေ့နေတော့လည်းပဲတပိတ်ထဲရောက်တော့ထွန်းနေကလည်းအေးပါတပိုင်းခံခဲ့တာဖြစ်တော့ခြေရည်တွေရောပဲ့ကြုတ်တွေရောမပြိတော်တွေရောအကုန်ပေါင်းပြီးတော့လောင်းလိုက်တာတွေကတော်တော်ကြာတော့တပိတ်ထဲမှာပြေးတာကြီးအေးဆက်ပြီးတော့မနေဘူးလားနေပါရဲ့ဗျာစားကျင်တာကပူလွင်းလွင်းခြေရည်လေးတောက်ပြီးတော့စားကျင်နေမဲ့လို့ယဟန်ဘုရားရှင်ဘွားမှာစားရရဲ့လားစားရပါဘူးအဲသူတို့လောင်းလိုက်တဲ့အတိုင်းအေးဆက်ဆက်ပြီးစားရတယ်ငါသားရဲ့တဲ့အဲ့ဒါဆင်းရဲတာပဲသားရဲ့ဆင်းရဲတာအလွန်ဆင်းရဲတာ
ရဟန်းတော်များဘက်ကတရားနဲ့ကြည့်လိုက်တော့တန်တုတ်ကြီးတန်လေးခါရရတဲ့များနဲ့တင်းတိမ်မယ်ဒီခန္ဓာကိုယ်ကြီးကိုအစာကျွေးနေတာဟာမော်တော်ကားမောင်းလို့ဖြစ်အောင်ဓာတ်စီထည့်ပေးနေတယ်လို့ဒီခန္ဓာကိုယ်ကြီးကိုအစာကျွေးရတာပဲလို့သူတော်ကောင်းတွေကတော့ဒီလိုမဆင်ခြင်ဘူးလားဆင်ခြင်ပါတယ်ခင်ဗျာဘုရားကလည်းပဲအဲ့ဒီလိုဆင်ခြင်စားရမယ်လို့မဟုတ်ဘူးလားဘုန်းကြီးတို့တရားဘာဝနာလို့အထုတ်တဲ့တရားပဲလိုက်တယ်သူတော်ကောင်းမျိုးကောင်းသားမျိုးကောင်းသမီးတွေလည်းပဲအဲ့လိုရရတဲ့များနဲ့တင်းတိမ်ရမယ်လို့ဘုရားကမဟုတ်ဘူးလားအစာရည်သာစားတာကိုအရသာခံပြီးတော့မစားသမီးတွေနဲ့လောဘဒေါသမဖြစ်စေနဲ့တရားနဲ့စားမိပါစေလို့တရားရှိဖတ်ပြီးတော့အစာမခံဘူးလားအဲ့ဒါနားမလဲတော့ခဏကအတော်ကြီးကတတိကတော်ကြီးကတိတေနာဧရောယသသာသာဖြင့်အာမျောဤလိုရင်ရှိရန်တော်လီအုံနာပူပူလောလောသဘောမနှမြုပ်ကြသာသာကိုလပေးအလိုပင်မကြတော့လဲညုံညင်တဲ့ဘဝမှာရတတ်ပါ၏အုံနေနာပူပူလွင်လွင်ချက်ကျုပ်ပေါင်းလေးပူဝင်လွင်အစာလေးဖြင့်အထေတတိအာမျောဤလိုရင်ရှိရန်တော်လီတိတလန်ခြားဤတုံခိုင်လက်မလိုက်ခြင်းစရာဤဆက်ဆက်အရသာကိုလပေးအလိုပင်မကြတော့လဲညုံညင်တဲ့ဘဝမှာရတတ်ပါ၏သတ္တမားထို့ကြောင့်မာပပိဇာပပိဇာအဟိဒုက္ခလေမြင်လေးရဲ့ရင်လေးလိုအမေတို့တားလိုက်လေငါသားကြီးရှင်ဟာမပြုတ်ရပါသတည်း။ဩအထက်ကပြစ်စီရှိတဲ့တထေးတွေတထေးကြော်တွေကြတော့လေရှင်ဟန်းဘောအပေါ်တရားနဲ့မဆင်ခြင်နှလုံးမသွင်းနိုင်တဲ့အပြင်ဆင်းရဲတယ်လို့မမြင်ဘူးလား။မြင်ပါတယ်။ဒီကတော့ရရတဲ့များနဲ့တင်းတိမ်ပဲ။ဘာနဲ့ပဲရရဒီခန္ဓာကိုယ်ကြီးတခြားလုံးတန်တရာလုံးကအကောင်းကြီးကျွေးကနပြီအကောင်းကြီးကျွေးကနပြီဒီနေ့တမကျွေးခဲ့ဘူးလားဘုန်းကြီးတို့ဒကာဓမ္မတွေဘွာတိုင်းဘွာတိုင်းအကောင်းကြီးရှာပြီးတော့မစားခဲ့ဘူးလားအကောင်းကြီးအစီတွေအိမ်တွေရှာရှာပြီးတော့ဒီဘွာမှာလည်းပဲအကျဉ်းချင်းကျွေးမနေကြဘူးလားဘယ်လောက်ပဲကျွေးကျွေးဒီခန္ဓာကိုယ်ကြီးကအကောင်းကြီးကျွေးလိုက်တည်းကအကောင်းနဲ့ထွက်မလာပဲနဲ့မစင်နဲ့အပုတ်နဲ့နေမထွက်စေဘူးလားစားတယ်များမစင်မစင်ဆိုတဲ့အတိုင်းပဲစားလိုက်တည်းကမစင်ခိုင်းဝင်မသွားဘူးလားအမေကိုကဘယ်တော့အကောင်းကြီးရှာကြည့်ရမလို့ဒီခန္ဓာကိုယ်ကြီးကအကောင်းကြီးဖက်လာရဲ့လားအဲ့ဒီလိုတရားသဘောနဲ့ဆင်ခြင်ပြီးတော့သူတော်ကောင်းကြီးအဆက်ဆက်ကစားကြတော့ကြတာကိုတရားသဘောနဲ့မနှိမ့်နှောနိုင်တဲ့တတိတွေတတိကတော်တွေကအစာဆင်းရဲတယ်အနေဆင်းရဲတယ်လို့မမြင်ဘူးလားမှန်ပါတယ်ခင်ဗျာပြီးတော့ရှင်ဟန်းဘုရားတို့ယူနိုင်သေးရဲ့လားမှန်ပါဘူးခင်ဗျာပြီးတော့အဒီအမြင်ဟာလည်းမဟာမေးဘူးတဲ့သရပပတိတာပညာပပတိတာမဟုတ်သေးဘူးနာကောရပြမင်းရဲ့အမြင်ကလည်းရှင်ဟန်းဘုရားမြင်တဲ့အမြင်ကတစ်မျိုးဖြစ်နေတယ်။ဘုန်းကြီးတို့ခင်ဗျားလက်ထက်ကကောရပြမင်းဆိုတာရှိတယ်။အဲ့ဒီကောရပြမင်းကဌိနအုပ်ချုပ်ပြီးတော့နေတယ်။အဲ့ဒီကောရပြမင်းဌိနအုပ်ချုပ်ပြီးနေတဲ့မြို့ကပဲတထေသရထပါဠဆိုတာသူ့အမေဖေတွေကလည်းပဲဂရေ80ကျော်ကျွယ်ဝတားလဲလေဒီတယောက်အဲ့ဒါသူ့အမေဖေတွေတောင်းပန်ပြီးတော့သူကဘုရားတရားနာရလို့ဆိုပြီးတော့ယဟန်ပြုတ်သွားတယ်ငယ်ငယ်လေးနဲ့အသက်20ပြည့်ကစားလေးလူကျော်လူလှတတိသားလေးအိမ်မှာတော့ဆိုရင်အစီအပန်းတွေနဲ့အစီအပန်းမှယောက်ျားအစီအပန်းတော့မထားဘူးအမျိုးသမီးတွေကြီးကျွန်တွေထားတာပြုစုလုံကျွတ်မဲ့သူတွေနဲ့ထားတာဒီကြတဲ့ကနေပြီးတော့ဘုရားတရားကိုနာရတယ်သဘောပေါက်ပြီးတော့သူကယဟန်ပြုတ်သွားအဲ့ဒီကောရမြမင်းကကောရမင်းကလည်းဒီတတိသားနဲ့စိတ်မတင်မရင်အရွယ်နည်းနည်းတော့ကသူကကြီးတာပြီးတော့သူကအံ့ဩနေတယ်တတိသားရဟန်းပြုသွားတယ်သူတို့နေမှာဒီတတိသားရဟန်းပြုသွားတယ်ဆိုတော့တနိုင်ငံလုံးဒဂိုင်းလုံးကြားတာပေါ့တင်းကအံ့ဩလို့ကောရမင်းကအံ့စရာကောင်းလိုက်တာတတိသားရဟန်းပြုသွားတယ်အံ့စရာကောင်းလိုက်တာတတိသားရဟန်းပြုသွားတယ်နဲ့သူကဒီလိုပဲခဏခဏပြောဒီလိုနဲ့နေရင်းနဲ့နောက်ခဏကသတ္တပါဠိတတိသားရဟန်းပြုသွားပြီးတော့ဆက်နေတဲ့လောက်ကြာတော့သူ့တိုင်းပြန်ရောက်လာ။ပြန်ရောက်လာပြီးတော့မင်းဥယင်နဲ့အဲဒီကောရပြမင်းရဲ့ဥယင်နဲ့မှာတရင်လုံးနေတော့ကောရပြမင်းကလည်းဥယင်ကစားဖို့ဆိုပြီးတော့ထွက်လာတွေ့ကြ။အဲ့ဒါသူကဝမ်းမြောက်ဝမ်းသာနဲ့ဟင်းတထေသာယဟန်စုလာတဲ့ပုဂ္ဂိုလ်ပါလား။တပြီးတော့မေးစမ်းမြတ်တယ်ကိုတော့အကြောင်းတပြီးတော့ကြားတယ်ကအံ့ဩနေလုံးတော့အရှင်ဘုရားယဟန်ပြုသွားတဲ့ဒီဝေချက်ကိုတပြီးတော့နားမလည်လို့အံ့ဩလုံးတော့တပြီးတော့မေးစမ်းမရသေးဆိုပြီးတော့သူကသူ့အမြင်လေးပါပြင်ပြပြီးတော့မေးသရဇာတိဘောကညာတိပါရိသုညိဟိတိလိတောဒုက္ခပတောပပစေယကတမတုဝံပရိပစေဘောရထပါလအိုအရှင်ရထပါလသရဇာတိဘောကညာတိပါရိသုညိဟိအိုဂျိနာဂျင်းသီးသိင်းဆွေမျိုးပြည့်စည်ခြင်းတမျိုးမျိုးတို့ကပီလီတော်တရားတစ်ခါမကန်းတာအောင်ဖန်လာကြည့်လျက်နှိမ့်စေအပ်သည်ကြည့်၍
ဒုက္ခပတ်သောမကြည်ရည်သည်ဒီဖြင့်အလီလီပွေဆင်းရဲဒုက္ခသို့မုတ်ချရောက်နေသည်ဒီသာပပတိယပျော်လင်းရဲ့ကုံလူဘုံကိုရှောင်းလူဘုံဟုခွာဖန်ဝါဆင်းမြန်း၍ရှင်ဟန်းပြုရောပါသည်သူဟာအရွယ်လူနဲ့ရှိသက်ပွဲဖြင့်ခုနှင့်အချိန်စည်းစိမ်ထွေးလျက်အသွေးတက်၍နေတော်အရှင်မင်းတဏမာပရိပဇေဘဲကိုစိတ်ကြဘဲကိုမဲ့၍ရက်ဆက်ကြံကမတန်းရသည့်ဖန်ဝါဆင်းမြန်း၍ရှင်ဟန်းပြုပါသည်ခရာအရှင်ရထပါလာတတိတာတဲ့တတိတော်အရှင်ယဟန်ပြုသွားတဲ့ပိဿံနဲ့ပတ်သက်ပြီးတော့တတိတော်စိတ်ထဲမရှင်းတာမေးစားမရသေးလောကမှာယဟန်ပြုတယ်ရှင်ဟန်ပြုတယ်ဆိုတာလေးမျိုးသောအကြောင်းကြောင့်ယဟန်ပြုကြရတယ်မဟုတ်လားတဲ့လေးမျိုးသောအကြောင်းကဘာတွေလို့ဆိုရင်ဇရာဇာတိပုဗ္ဗညာတိပါရိဇုံနေဟိအိုကျင်းလာကျင်းစီးစဉ်ခွေမျိုးပြည့်စည်ခြင်းတမျိုးမျိုးတော့ကပိလိတော်တရားနဲ့သာမခံတာအောင်ဖန်လာကြည့်ရဲ့နှိစေအပ်ပြီးဖြစ်၍ယဟန်ပြုတယ်ယဟန်ပြုတယ်ဆိုတာဗျာအရှင်ဗျာအိုကြီးချက်မှဖြစ်လို့လူတဲ့သူတဲ့မရသေးတဲ့ဇီဝတွေလည်းရအောင်မရှာနိုင်တော့ဘူးရွတ်တော့ယိုယွင်းအိုမင်းကုန်းကွအတော့မကြတဲ့အရွယ်ရောက်ပြီလို့မရသေးတဲ့ဥစ္စာရှိတဲ့နေလည်းရအောင်မရှာနိုင်ရပြီးသားရှိတဲ့ဥစ္စာတွေလည်းတိုးအောင်ပွားအောင်မလုပ်နိုင်မကြမ်းချောင်းနိုင်လို့လူတဲ့အတော့မကြလူတော့မကြတော့တဲ့ဘဝရောက်လို့မို့လူတဲ့နေလို့တော့ငါမဖြစ်တော့ဘူးဆိုပြီးတော့အိုချင်းတရားနှိမ့်သက်ခံရလို့လူတဲ့အတော့မကြတော့တဲ့လူတွေမှယဟန်ပြုကြရတယ်မဟုတ်လားဟောကောရမြတ်မင်းရဲ့အမြင်ကအိုကြီးချက်မှဖြစ်လို့လူတော့မကြလို့ရှင်ဟန်ပြုသွားရတယ်မဟုတ်လားတဲ့တစ်ချက်နိနံပါတ်ကญาติလို့ခေါ်တဲ့အနာယောဂတွေနှိမ့်တယ်လို့96ကျ98ကျပြောဂါတိဆွဲကနာရာရှိနာရာတို့ကြီးဆွဲကလို့လူထဲမှာအတုံးမကြနေလို့ထိုင်လို့လည်းမဖြစ်လို့အာဟုရမယ်ဖြစ်ပြီးနေလို့ရှင်ဟံဘဝယူကြရတယ်မဟုတ်လားနှစ်ချက်သုံးဒေဂာနီးအချိန်ရောက်လို့မို့တေမင်းကနှိမ့်ဆက်တော့မှာမို့လို့ဒေဂာနီးဒီရွှွဲပြီးတော့နေလို့မို့အာဟုရရှာတဲ့အနေနဲ့ဘယ်သူကမှလည်းပဲအစာရည်သာရှာပြီးတော့မကြွေးကြတော့တာမို့လို့ရှင်ဟံဘဝတက်ပြီးတော့နေရတယ်မဟုတ်လားတဲ့သုံးအချက်၄ညာတိယတနာဘောဂယတနာခေါ်တဲ့ဆွေမျိုးတွေကလည်းအကုန်လုံးပြည့်စည်ကုန်တစ်ခေါင်းရွက်တစ်မျက်နှာဖြစ်ကြံ၍စည်တဲ့ဥစ္စာတွေကလည်းအကုန်လုံးပြည့်စည်ကုန်လို့စားစရာတောက်စရာမရှိဝတ်စရာဆင်စရာမရှိနေစရာထိုင်စရာမရှိတဲ့အတိဒုက္ခရောက်နေတဲ့အချိန်ရောက်တဲ့ညာတိယတနာဘောဂယတနာခေါ်တဲ့ဆွေမျိုးတွေပြည့်စည်စည်တဲ့ပြည့်စည်တဲ့သူတွေမှသာဘာဝတိယမျောလင်းကျက်ကုန်လူဘုံကိုရှောင်လူဘောင်ကိုခွာဟောင်ဝါတဆွမ်းရှင်ဟန်ပြရသည်မဟုတ်လားအဲ့ဒီလိုနှိမ့်နေမှရှင်ဟန်ပြုကြရတာမဟုတ်လားတဲ့အဲ့ဒီလေးမျိုးတမျိုးမျိုးနှိမ့်သက်ခံရတဲ့သူတွေမှရှင်ဟန်ပြုရတယ်လို့တပိတော့သဘောပေါက်ပါတယ်တဲ့နားလည်ပါလားရှင်ဟန်ပြုသွားတဲ့ဒီတိုင်းဒီတိုင်းဟာလေအဲ့ဒီလေးမျိုးတမျိုးမျိုးဒုက္ခနဲ့တိုးလို့ရှင်ဟန်ပြုတယ်လို့ပဲတပိတော့သိနေပါတယ်တဲ့နားလည်နေပါတယ်အခုအရှင်ဖျားကတဲ့ကဲအိုးတဲ့ပြောအောင်မလဲရှင်ဖျားကုမအသက်20ကျော်ကျော်လေးရှိသေးတယ်တဲ့အရွယ်လေးကလည်းစိုးတော့ပြိုတော့လာတော့ပါတော့ကြော့တော့မော်တော့မအိုးသေးဘူးလေအဲ့ဒါအခုရှင်ဟန်ရှင်ဖျားရှင်ဟန်ပြုသွားတယ်တဲ့တပိတော့အဲ့ဒါအာနာပဲပြီးတော့နားတယ်ဆိုအောင်လေရှင်ပြာကျမ်းညာမာမာသွားနိုင်လာနိုင်စားနိုင်တော့နိုင်ကျမ်းညာမာမာကြီးနားတဲ့ဓာရီယောဂနှိမ့်ဆက်လို့လေရှင်ပြာရှင်းပြပြမလို့သေးကနေရွယ်လဲမဟုတ်လို့သေခြင်းပေးကလည်းအဝေးကြီးစည်းတဲ့ဥစ္စာပြည့်စည်တယ်ပြောရအောင်ပါလေပဲအရှင်ပြာမှာဝိုင်းဝိုင်းလေလို့ပြုစုတဲ့သူတွေကလည်းပါဝန်ကျင်တာဝိုင်းဝိုင်းလေလို့ပြည့်စည်ဥစ္စာအနေနဲ့ကြည့်လိုက်ကြတော့ပဲဗရေဖြစ်တဲ့ကျော်ဥစ္စာတွေအရှင်ဖျားမိဘနှစ်ပါးတည်ရင်အရှင်ဖျားတယောက်တည်းအမွေရမယ်ပြည့်စည်တွေအဲ့တော့ပြည့်စည်ဥစ္စာကလည်းမွေဝေးမပြည့်စည်ဘူးအချွေရံတွေကလည်းဒီပြည့်စည်တွေရှိနေတယ်များအရှင်ဖျားနန်းကပတ်ပတ်လဲဝိုင်းပြီးတော့ပြုနေမယ်သူတွေမောင်းထုတ်လို့တောင်မရအောင်ရှိကြမယ်အဲ့ဒီလိုအချွေရံတွေရောရှိနေဥစ္စာတွေရောပိုးနဲ့ဟောတာကောရဗျာမင်းရဲ့အမြင်ကောရဗျာမင်းကအိုကြီးချက်မှချက်မှယဟန်ပြုတယ်လို့မြင်တယ်နာကြီးထဲမှာပြစ်လို့လူတော့မကြမှာကြောင်းမကောင်းကြောင်းဖို့ဆိုတဲ့အနေနဲ့ယဟန်ပြုရတယ်လို့သူကမြင်နေတယ်ဒီအမြင်ကလည်းမှန်တဲ့အမြင်မဟုတ်ဘူးပရိသတ်မှန်ရဲ့လားမှန်ပါဘူးဘုရားအလိုကြရဲ့လားမှန်ပါဘူးဒီနေ့သရတရားနဲ့ရှင်ယဟန်ပြုနေတဲ့ပုဂ္ဂိုလ်ကြီးရဲ့အလိုဟုတ်ခဲ့ရင်လားမှန်ပါရှင်သာရိပုတ္တရာရှင်မောဂလန်ရှင်အနန္ဒာဆက်ရှိတဲ့အမျိုးကောင်းသားကြီးတွေယဟန်ပြုတဲ့ရည်ရွယ်ချက်နဲ့ကပ်ရဲ့လားမှန်ပါဘူးမိတို့တော်ကောင်းကြီးရှင်မဒေရီဥလင်းဖြစ်တဲ့ဆက်ရှိတဲ့အမျိုးသမီးအာဇာနီမကြီးတွေယဟန်ပြုတဲ့ရည်ရွယ်ချက်နဲ့တဲ့ရဲ့လားမှန်ပါကိုယ်ရရမင်းရဲ့အမြင်လည်းမမှန်ဘူးဒီတော့ရှင်ရထပါလာကပြန်ဖြေတဲ့အဖြေကိုနားထောင်ကြည့်ရှင်ရထပါလာကမသိမသာနဲ့အသာလေးစိတ်ထက်ကလည်းနည်းနည်းပြုံး
တန်ဝေကလည်းဖြစ်ဩကောရဗျာမင်းယဟန်ကြည့်တယ်ဆိုတာသူကအိုကြီးထဲမှာဖြစ်လို့လူသုံးမကြလို့လူရဲ့အသုံးမကြလို့ယဟန်ကြည့်တယ်လို့သူမြင်နေရှာတယ်နာကြီးထဲမှာဖြစ်လို့ယဟန်ကြည့်ရတယ်လို့သူမြင်နေရှာတယ်သေကနီးလို့မို့လူရဲ့အသုံးမကြလို့ယဟန်ကြည့်တယ်လို့မြင်နေရှာတယ်စီတဲ့ဥစ္စာဆွေမျိုးတွေပြည့်စည်လို့ယဟန်ကြည့်တယ်လို့မြင်နေရှာတယ်ငါအမြင်နဲ့တော့ပါစင်အောင်လွှဲနာကြည့်လားလို့ဆိုပြီးအတိပေးအောင်ပါပဲဆိုပြီးတော့ဇရာယာရီဘောကညာတိပါရိဇုံကြီးပြည်လိတော်ဇရာယမရဏလောကဥပ္ပန္နယတိအတုောဓမ္မုရိသမဟာမြတ်တော်အနာဂါရောပရိပစီမဟာရာဇာကောရဗျာဟုနာမထင်ရှားဥမင်းတရားအယံတဝလောကကိုယောသူဝါမြတ်စွာတောင်းဤတ္တဝါကောင်းဟုဇရာယတနေ့တနေ့တရွေ့ရွေ့ဖြင့်တံခွေမွေပွားဥချင်းဆိုတဲ့ဇရာတောင်းကြီးကမရဏခန္ဓာပြည့်ကျွေတည်ခြင်းဆိုတဲ့မရဏပြည့်စီသောဥပါနိယတိမကွင်းနိုင်အောင်ညမဆောင်ပဲအတင်းဆောင်ရနေရလေဥပါနိယတိမကွင်းနိုင်အောင်မညင်းနိုင်အောင်ကွင်းမဆောင်ပဲအတင်းဆောင်ရနေရလေဧတဒမုရိသအချင်းဥယေအချုပ်အနေဥဒိသအချက်တရားအမျက်ကိုညတဝအကျဲဝေဘာအနေမအောင်ဧတံသဘောသိမြင်သောကြောင့်အနာဂတောပရိပစေလောကီကိုမုံယောဂီဖုံးတို့နှီးထုံးမသွေဖန်ရတဆွမ်းဝတ်တင်ကားဖြင့်ရှင်ဟန်ပြုခဲ့ပါပေသတည်ဒါတော့ပေါ်ရပြမင်းနဲ့ကျွန်ုပ်ယဟန်ပြုခဲ့တဲ့ရည်ရွယ်ချက်ကိုတင်ပြပြောဆိုရမယ်ဆိုရင်ဖြင့်ကျွန်ုပ်လေးဒီနေ့မှဘုရားကိုယ်တော်များကြီးဟောတဲ့တရားကိုတွားပြီးတော့ကျောင်းတော်မှာနာကြားလိုက်တော့ဘုရားဟောတော်မူတဲ့တရားကိုအကျဉ်းချုပ်ပြီးကျုံနာလဲတဲ့အတိုင်းပြောရမယ်ဆိုရင်ဖြင့်ကျုပ်တို့တို့လေငယ်တယ်ရွယ်တယ်ဆိုတဲ့သူတွေလည်းငယ်တော့ရွယ်တော့လို့ပြောလိုက်ကြပန်းလိုက်ကြစားလိုက်ကြတောက်လိုက်ကြပျော်ပါမော်ကြွစားတော့ပြီးတော့မုန်းမော်ပြီးတော့နေကြပြင်မဲ့လို့အဲ့ဒီငယ်ငယ်ရွယ်ရွယ်တွေရောပြူပြူမြင့်မြင့်တွေရောကြီးကြီးတွေရောလက်လက်တွေရောအကုန်လုံးအယံတော်လောကကိုရောသူဝါမြတ်စွာတောင်းပြူမြင့်တဲ့အရွယ်ရောလက်လက်အရွယ်ရောကြီးတဲ့အရွယ်ရောဤတ္တဝါကောင်းကိုဇရာယတနေ့တနေ့တရွေ့ရွေ့ချင်းတငွေငွေပွားအိုးချင်းဆိုတဲ့ဇရာတရားကမရဏခန္ဓာပြည့်ကျွေတည်ခြင်းဆိုတဲ့မရဏပြည့်စီတော့ဥပါနိယတိမငင်းနိုင်အောင်ကွင်းမချောင်ပဲအတင်းဆောင်ရနေအပ်လေအတူဝမြန်မြန်ဆိုင်ကအစီကြရတည်ရနိုင်လို့တလူတယောက်မှမပေါ်ပေါက်ခဲ့ကြီးဒါကတော့တဲ့ညာမျက်စီလေးတက်ပြီးတော့လောကကြီးအကြောင်းကိုအနေနဲ့ပြန်ကြောင်းပြီးတော့ကြည့်ပါဦးတဲ့အခုဒါကတော့လည်းရှင်မင်းကြီးဖြစ်ပြီးတော့တကြီးကြီးဒီနာကြီးတဲ့ကြီးရင်ခန္ဓာကြီးနဲ့ငါးပြအာယုံကံမုံနေနဲ့ရေမူးပြီးတော့နေတော့အမှန်လေးမမြင်ပဲဖြစ်နေတယ်တဲ့အာနာတကုတွုံးမှုတဲ့သူပဲဖြစ်ဖြစ်အာနာတကုမရှိတဲ့ဟိုးအောက်တန်းကကြီးကျုံပဲဖြစ်ဖြစ်တတိယကျွဲဆိုးတဲ့ဂရေ80ဂရေ90ဂရေတရားကျွဲဝကြတဲ့တတိယကျွဲကြီးတွေပဲဖြစ်ဖြစ်ရွှေငွေအိမ်စိမ်းသားတွေတိုက်တဲ့အကြိုက်နဲ့အလိုကြီးကြတဲ့တတိယကျွဲတွေပဲဖြစ်ဖြစ်တရောင်းသားဆိုတဲ့စင်းရဲသားတွေပဲဖြစ်ဖြစ်ပြိုမြင့်လို့နဲ့ငရွယ်တဲ့သူတွေပဲဖြစ်ဖြစ်လက်လက်အရွယ်တွေပဲဖြစ်ဖြစ်ကြီးကြီးအရွယ်တွေပဲဖြစ်ဖြစ်ဘယ်သူမဆိုးတဲ့လောကရှိသမျှတတ္တဝါအလုံးကိုအိုခြင်းဆိုတဲ့စရာတရားကသိခြင်းဆိုတဲ့မရဏတရားစီတို့အတင်းဆွဲခေါ်တာအတင်းတို့ပေါ်တာကိုခံနေရပါတယ်တဲ့စရာတရားကြီးကဒီနေ့တရားဓမ္မတွေကိုသိမင်းစီတို့အတင်းတွန်းပြီးတော့ပို့နေတာကိုခံနေကြရပါတယ်ဘုရားတို့တရားနာပရိသတ်ပေါင်းသူတော်ကောင်းတွေကိုဇရာတရားကြီးကနေ့စဉ်တွန်းပြီးတော့ပို့မနေဘူးလားပို့နေပါဗျာအခုတရားထိုင်တာနေတော့မှလည်းပဲဒကာဓမ္မကြီးရဲ့ခန္ဓာကိုယ်ကြီးကဇရာတရားကြီးကအိုခြင်းတရားကြီးကအိုးမနေဘူးလားပို့နေပါဗျာအိုခြင်းဆိုတဲ့ဇရာတရားကခန္ဓာကိုယ်ထဲမှာဇရာမီးလို့ဆိုတဲ့အတိုင်းအပူငွေလေးနဲ့ဒကာဓမ္မကြီးခန္ဓာကိုယ်ထဲမှာပြောကြတော့ကိုငွေကိုငွေလို့ပြောကြတယ်ပေါ့စာလို့တော့ဇိရဏတေဇောလို့ခေါ်တယ်ဇိရဏဆိုတာအိုမင်းစီတတ်တဲ့ညင်ရောစီတတ်တဲ့ဟောင်းမင်းစီတတ်တဲ့တေဇောဆိုတာအပူဓာတ်ငါဓမ္မတွေရဲ့ခန္ဓာကိုယ်ထဲမှာစမ်းကြည့်လိုက်ရင်ယင်မှာစမ်းကြည့်ကြည့်ကြောမှာစမ်းကြည့်ကြည့်လက်မှာစမ်းကြည့်ကြည့်အပူငွေလေးမတွေ့ကြဘူးလားအဲ့ဒါဇိရဏတေဇောအိုစီတတ်တဲ့တေဇောဓာတ်ကြီးလို့ခေါ်တယ်ဒါပြန်အဲ့ဒီတေဇောဓာတ်ကြီးကအခုတရားထိုင်တာနေတော့မှလည်းပဲမရှိဘူးလားအဲ့ဒီဇိရဏတေဇောကတမျက်မျက်လောင်ညိုက်နေတော့ဒီခန္ဓာကိုယ်ကြီးတရက်တက်တရက်အိုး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 ပြီးတော့မလာဘူးလားတလားတဲ့တလားအိုမင်းအိုမင်းပြီးတော့မလာဘူးလားတနေ့တက်နဲ့ဇရာမီးကြိုက်လိုက်တဲ့ဖြင့်အိုချင်းတရားကြီးရောက်မလာဘူးလားခန္ဓာကိုယ်မှာရှိနေတဲ့ပယ်ရီတင်းရင်တင်းနေရင်တောင်းတောင်းတင်းနေဘွာကနေပြီးတော့ရွတ်တွားသွားတဲ့အဖြစ်မရောက်ဘူးလားအဲ့ဒါဇရာတရားဇရာမီးကြီးမြိုက်လို့လားမမြိုက်လို့လားဇရာမီးလောင်လိုက်တော့ပယ်ရီတော့မသွားဘူးလားကောင်းမွန်တဲ့သမင်းလေးနဲ့နဲ့မောင်မောင်ပြုံးရောင်းလေးလို့ပြုံးမြင့်တဲ့အရွယ်ကနေပြီးတော့က
ကြောင်ကြောင်ကြားကြားနဲ့အနဲ့တချို့အကျူတချို့ကြောင်ကြားပြီးတော့မလာဘူးလားအဲ့ဒါဇရာမီလောင်းလို့လားမလောင်းလို့လားဗဇတ်တဲမှာရှိနေတဲ့သွားတွေပလဲသွယ်လေးလိုပဲပလဲသွယ်လေးလိုပဲဆိုရလားအောင်အင်မတန်ဖြူညီတင့်နေပါတယ်ဆိုတဲ့ဗဇတ်တဲမှာရှိနေတဲ့သွားတွေတော်တော်ကြာကြာတော့ဘူးစီကြောက်အယောင်မဲပေါင်းပြီးတော့လာတဲ့အပြင်နာရာကနာနဲ့တာကနဲ့ညိုင်းတာကအိုင်ကျိုးတာကအကျိုးနဲ့ကျိုးမကုန်ဘူးလားအဲ့ဒီလိုကြိုတာဇရာမိလောင်လို့လားမလောင်လို့လားဇရာတရားကြီးကတွန့်ပို့တာခံရလို့လားမခံရလို့လားဇရာခေါ်တဲ့အိုရင်းတရားကြီးကတေမင်းစီလို့ရောက်အောင်နေတိုင်းတွန့်ပို့နေတယ်တဲ့ဆွဲပို့နေတယ်တဲ့ဒီတော့ဒီလေးတရားဓမ္မပေါင်းသူတော်ကောင်းတွေကအဲ့ဒီဇရာတရားကြီးတွန့်ပို့တာကိုခံရရတဲ့သူတွေလားမခံရရတဲ့သူတွေလားတရက်တလေပို့တာလားရက်ပေါင်းများစွာပို့တာလားတလားတခါပို့တာလားလာပေါင်းများစွာပို့ခံရတာလားတနည်းတစ်ကြိမ်တော့အပို့ခံရတာလားနှစ်ပေါင်းများစွာပို့ခံရမှာလားဒီမင်းထံရောက်အောင်ပို့ခံရမှာလားလမ်းကိုလက်တင်ပို့မှာလားဒါဖြင့်ဒီနေ့တရားဓမ္မအပေါင်းတို့ကောင်းနေဇရာခေါ်တဲ့တရားကြီးကတွန်းပို့တာကိုမခံရဘူးလားဟာဇရာတရားကြီးကတွန်းပို့နေတာငါတော့ရှောင်ပြေးလိုက်မှဆိုပြီးတော့ဟိုပြေးဒီပြေးပုံအောင်ရှောင်လို့ရရဲ့လားဇရာယာတနေ့တနေ့တရွေ့ရွေ့ဖြင့်တမွေငွေပွားဥချင်းဆိုတဲ့ဇရာတရားကမရဏသန္တာပြကြွေတည်ရင်ဆိုတဲ့မရဏပြည်စီတို့ဥပမယတိမငင်းနိုင်အောင်ဝင်မကြောင်ပဲအတင်းဆောင်ရနေအပ်လေမငင်းနိုင်အောင်လို့ဘုရားတို့ဓမ္မတွေငင်းနိုင်ရဲ့လားဟာဇရာတရားကြီးကငါတလောက်တော့တွန့်ပို့နေတာတော့ငါတော့မလိုက်ဘူးပြမလိုက်ဘူးပြဆိုပြီးတော့ညင်းမကွာဆိုပြီးတော့ခင်ဗျားကအသက်80 90အရွယ်ရောက်အောင်ကြုတ်ကျုံးပို့တယ်ကျုပ်ကမနေဘူးအသက်20အစိတ်ရွယ်ပဲနေမယ်နေမယ်ဆိုပြီးတော့ပေကနေလို့ရရဲ့လားဇရာတရားကြီးကတွန်းပို့တဲ့နေရာမှာညင်းလို့လည်းမရရှောင်းလို့လည်းမရရှောင်းဖွယ်တင်းကြီးလို့လည်းရရဲ့လားတနေ့ကုန်ညာမာယုံနသေးရန်တရက်လေးရန်ပြီဇရာကတွန်းတုံပို့နေတော့တနေ့ကုန်တိုင်းတနေ့ကိုယ်တိုင်းသိမင်းပဲနှီးသွားတာလားဝေးသွားတာလားဇရာတရားကြီးကသိမင်းစီပို့တာလားသိမင်းလွတ်ရာပို့တာလားသိမင်းလွတ်တာဆိုတာနိဗ္ဗာန်ပြောတာသိမင်းဆိုတာကမရဏသိဉ္ဇဉ်ပြောတာဒီတော့ဇရာတရားအဖို့ခံရတဲ့သူမှန်သမျှသိမင်းဘက်ကိုနှီးတာလားဝေးတာလားတရေကုန်များဟာယုံနသိရန်တရေနှီးရန်တလားကုန်များဟာယုံနသိရန်တလားနှီးရန်ကြီးတနည်းကုန်များဟာယုံနသိရန်တနည်းနှီးရန်ကြီးအဲတရက်ကုန်နိုင်တရက်ကုန်နိုင်သိမင်းပဲနှီးမသွားဘူးလားတလားကုန်နိုင်တလားကုန်နိုင်သိမင်းပဲတလားမနှီးဘူးလားတနည်းကုန်နိုင်တနည်းကုန်နိုင်သိမင်းပဲတနည်းမနှီးဘူးလားတိမင်းနဲ့ဤသွားတယ်ဆိုတာချမ်းသာမှလားဆင်းရဲမှလားဒုက္ခသဘောလားဒုက္ခသဘောလားဒါဖြင့်ဒုက္ခသစ္စာမြင်မလားဦးလားမြင်ပါဘူးဒါဖြင့်တလောကလုံးရှိရှိမြတ်တတ္တဝါဘယ်သူလွတ်သေးသလိုမြင်ပါဘူးလွတ်တဲ့သူရှိသေးသလားမြင်ပါဘူးလွတ်တဲ့သူမရှိလို့ငါတော့ဖြင့်လွတ်အောင်ပြေးမယ်လို့ဆိုပြီးတော့မိုးကောင်းငင်နဲ့တက်ပြီးတော့ပုန်းနေလို့လည်းရရဲ့လားကိုရင်တရားကြီးကငါလိုက်လိုက်ပြီးတော့ဒီမင်းကြီးတွန်းပို့နေတာကွာငါတော့မခံနိုင်ဘူးရှောင်မဟိလို့ဆိုပြီးတော့ခုကလာပေါ်နေပါလေဂျိုတို့တွေဒုံမြန်လေးလင်းမြန်ကြီးတွေအသက်ဆန်းကြီးတွေနဲ့ကောင်းငင်တက်ဝဲပြီးတော့ပုန်းနေမယ်ဆိုလို့လွတ်ရင်လားဘိုးကောင်းငင်တဲ့ပုန်းဖို့လေကိုမြဲဩကြရှာဘိုးကောင်းငင်တဲ့ပုန်းဖို့လေနာမဲနာကြရှာဘုကောင်းငင်လေပုံကိုလေတည်မြဲတည်ကြရှာစရတရားကြီးကတည်မြဲစီတွန်းပို့တော့လမ်းကွက်လမ်းယာတိဆိုတဲ့96ယာ98ယာတွေနဲ့လည်းမတိုးရဘူးလားရှားတဲ့တိုးရတာကလည်း96ယာ98ယာဘေးယောဂါတွေနာလာကြီးနာလာတို့ယောဂါတွေအဖျားကြီးကြံငယ်ယောဂါတွေမိလောင်အစိတ်တင်လက်နဲ့ဒုဒ္ဒဆတဲ့ယာတိဒုက္ခတွေနဲ့မကြုံရဘူးလားအဲ့ဒီญาတိဒုက္ခသဘော96ယာ98ယာတွေကလည်းပဲချမ်းသာ၄လားဆင်းရဲ၄လားဒုက္ခ၄လားဒုက္ခ၄လားဒုက္ခမှာအတုဒုက္ခလားအစစ်ဒုက္ခလားအစစ်ဒုက္ခမို့လို့ပါဠိလိုအစစ်ကိုတစ္ဆာလို့ခေါ်တယ်ဒုက္ခကဒုက္ခဒုက္ခတစ္ဆာရှင်းမနေဘူးလား
ဒါဖြင့်တလောကလုံးရှိရှိမြတ်တတ္တဝါတွေတို့နေရတာ၊တွားနေရတာ၊ဖြတ်တတ်နေရတာဒုက္ခသစ္စာတွေလား၊ဒုက္ခသစ္စာတွေလား ဒုက္ခသစ္စာတွေပါဗျာ။ဘုကောင်းမြင်တဲ့ပုံကိုယ်လဲနာမည်နာရရှာဘုကောင်းမြင်တဲ့ပုံကိုယ်လဲတည်မြဲတည်ရရှာဘုကောင်းငင်တဲ့တက်ပုံလို့မှမရရင်တော့ငါတော့သမုဒ္ဒရာကြီးရဲ့လေပြတ်တက်ကြီးတဲပြီးတော့ဟိုးနဲ့ပြီဆိုတဲ့ပစိဖိတ်သမုဒ္ဒရာကြီးရဲ့အောက်ထဲသွားပြီးတော့ကြည်ပြတ်တက်ကြီးညာတဲပြီးတော့ပုံရရင်တော့လွတ်မှာပဲလို့ကြံပြီးတော့ရေးအောက်သွားပုံနေလို့လဲလွန်ရဲ့လားသမုဒ္ဒရာအလဲပြတ်တက်တဲပုံွယ်မလွတ်ပါသမုဒ္ဒရာအလဲပြတ်တက်တဲပုံပွဲမလွတ်ပါအသမုဒ္ဒရာအလဲပြတ်တတ်တဲ့ပုံလို့လည်းမလွတ်လို့ရှိရင်တော့ခီမွန်တာဧဝရဆာရှိတဲ့အင်မတန်ထူတဲ့ထူတတ်တဲ့ကြောက်တောင်ကောင်းကြီးတွေသွားပြီးတော့ကင်းအောင်နေရင်တော့လွတ်ပါပဲလို့ကြံပြီးတော့တောင်ကောင်းကြီးတွေသွားပြီးတော့ပုံအောင်လို့လွတ်ရင်လားလွတ်ပါပါဘုရားထူထူတောင်ကပုံခေါ်အောင်လွတ်ကြောင်းမရှိပါထူထူတောင်ကကုန်ကိုအောင်တို့ကြောင်းမရှိပါအဲ့ဒီလိုအချင်းဇရာခေါ်တဲ့တရားကြီးကအတင်းဆွဲပြီးတော့တွန့်ပို့တာကိုဆွဲခေါ်တာကိုခံကြရတဲ့အလုံးစုံသောတတ္တဝါတွေဟာဖြင့်တေမင်းနဲ့တရက်တရက်နီးနီးလာပါတယ်တလားတလားနီးနီးလာပါတယ်တနစ်တနစ်နီးနီးလာပြီးတော့နောက်ဆုံးတေမင်းချင်းရင်ခွေစင်းကောင်းဆိုင်ကြရပါတယ်တခါတော့တဲ့အတူဝမြန်မြန်ခိုင်ကအရှိကြရေတိရဏန်သူတလူတယောက်မြမပေါ်ပေါက်ခဲ့ကြီးကမ္ဘာလောကကြီးရှေးအတိတ်ဘဝအတိချိန်နာနာတွေပြန်ပြောင်းပြီးကြည့်လိုက်စမ်းဒီလောကကြီးဝရှိသမျှလူတွေရောနတ်တွေရောတရိษံတွေရောတတ္တဝါတွေမှန်သမျှဘသူဖြင့်ဘယ်တော့နဲ့ကနေလိုက်တာအခုထိအောင်ပြိုမြေတုံးပဲဘယ်တော့မှမအိုပဲဘယ်တော့မှမနာပဲနဲ့ဘယ်တော့မှမတည်ပဲနဲ့ကြံနေတာသူတယောက်ဖဲလို့လက်ညှိုးထိုးပြစရာရှိရဲ့လားအတူဝမြန်မြန်ခိုင်ကအရှိကြရေတိရဏန်သူတလူတယောက်မြမပေါ်ပေါက်ခဲ့ကြီးမြင်းမြန်ခိုင်ကတည်တတ်တဲ့သူပရိသတ်ပေါ်ပေါက်ခဲ့တာလားမပေါ်ပေါက်ခဲ့တာလားလောကမှာဖယားကိုယ်တော်များကြီးတွေနဲ့တကူကြည့်တာရှိသေးလားရှိပါဘူးအဲ့ဒီဖယားကိုယ်တော်များကြီးတွေတောင်းမှသိမင်းနိုင်ငံလိုက်ရတာလားမလိုက်ရတာလားမလိုက်ပါဘူးပူရင်တရားကြီးဆွဲခေါ်တာကိုပါကြရတာလားမပါကြရတာလားပါပါပါပစ္စေကဗုဒ္ဓယာနာယာနာမရှင်များကြီးတွေလည်းပဲပူရင်တရားဆွဲခေါ်ရကိုလိုက်ရတာလားမလိုက်ရတာလားအဲ့ပရိနိဗ္ဗာန်စံပြီးမှငြိမ်းရတယ်ဒီလိုလေပရိနိဗ္ဗာန်မဆံမခြင်းမခေါ်ရခေါ်ရမပါရဘူးလားပါပါဒါဖြင့်ကမ္ဘာလောကကြီးထဲမှာရှိသမျှတတ္တဝါတွေမှာသမျှလွတ်တဲ့သူကြံသေးရဲ့လားပါပါအတူဝမြင်းမြန်ဆိုင်ကအရှိကျန့်ရေတိရဏန်လူတလူတယောက်မြမပေါ်ပေါက်ခဲ့ကြီးဧတံဓမ္မဝေသအကျဉ်းဥွေအချုပ်အနေဥဒေသအမြဲအဲ့ဒီဒုက္ခသစ္စာသဘောအချက်ကိုညတဝအကျဲဝေဝံအနေမအောင်ဧကံသဘောသိမြင်သောကြောင့်အဟံကျွန်ုပ်ရထပါဠိတထေသာကလေးသည်အနာဂါရောပရိပဇေလောကီကိုမုံယောဂီဖုံးတို့ဤထုံးမသွေဖန်ရည်တဆွမ်းဝတ်သင်္ကန်းဖြင့်ရှင်ဟံပြုခဲ့ပါပေတည်းဟောတဲ့ကျွန်ုပ်ယဟန်ပြုခဲ့တာဟာဖြင့်အဲ့ဒီဇရာပြာတိမရဏဆိုတဲ့ဒုက္ခကြီးသုံးပါလွတ်အောင်လို့ယဟန်ပေါင်းတက်ပြီးတော့ကြိုးစားအားထုတ်ပြုလုပ်ခြင်းဖြစ်ပါတယ်တဲ့အဲ့ဒီသရဇာတိမရဏခေါ်တဲ့တောင်ကြီးသုံးလုံးနဲ့တူတဲ့ကြိတ်ကြီးနှိမ့်ဝင်နေတဲ့ဘေးသူဘေးကြီးတွေကလွတ်ခြင်းရင်ရန်ပေါ်ရန်ဘွားတက်ပြီးတော့တတိုင်းကြီးသုံးတန်ကိုမာရန်ကိုကံဆိုး၍ပွဲဆိုတဲ့အတိုင်းအဲ့ဒီဘေးကြီးသုံးပါမနှိမ့်နိုင်မနှိမ့်ဆက်နိုင်တဲ့တတိုင်းကြီးသုံးတန်လို့ခေါ်တဲ့ဘုရားတတိုင်းကြီးနဲ့ကာဝယ်ခြင်းလို့တရားတတိုင်းကြီးနဲ့ကာဝယ်ခြင်းလို့တန်ခါတတိုင်းကြီးနဲ့ကာဝယ်ခြင်းလို့ကျိုးယဟန်ပြုခဲ့ပါတယ်တဲ့တတိုင်းကြီးသုံးတန်နဲ့ကိုကံကာဝယ်ခြင်းလို့အဲ့ခုနပြောခဲ့တဲ့အိုခြင်းနာခြင်းသိခြင်းဆိုတဲ့ဒီဘေးကြီးသုံးပါးနှိမ့်ဆက်မှုတန်းကိုကိုယ်ကံကာကွယ်နိုင်တာကတတိုင်းကြီးသုံးတန်းတတိုင်းကြီးဘယ်နှတန်းနဲ့တုံးပြေးလဲအဲ့ဒါဘာတတိုင်းလို့ဆိုတော့ဖရာတတိုင်းတရားတတိုင်းသံဃာတတိုင်းဒီနေ့အလှတကာကိုမြင်ဝယ်လို့မှမတင်တင်တို့ကမိမိတို့ကိုယ်တိုင်ယဟန်ပြုခြင်းဖြင့်သားလေးတွေကိုရှင်ပြုပေးခြင်းဖြင့်သူမလေးတွေကိုသီလရှင်ဝတ်ပေးခြင်းဖြင့်မိမိတို့ကိုယ်တိုင်လူဝဲတံပွဲပူဇော်ပွဲတွေနဲ့လူရန်ကိုရောပူဇော်နေခြင်းဖြင့်ဘုရားကိုပူဇော်ကြခြင်းဖြင့်ဘုရားနဲ့ဆက်တဲ့ပုဂ္ဂိုလ်တွေပြုခြင်းဖြင့်ဘုရားတရားကြီးတဲ့ဝင်ပြီးတော့ပုံရမရောက်ဘူးလားဘုရားဟောတော်မူခဲ့တဲ့လူရန်ပေကံစွန်ကျက်မှုဆိုတဲ့ဒါနာကောင်းမှုတွေအခုတရားနာမှုဆိုတဲ့တရားနာခြင်းဆိုတဲ့ဓမ္မကောင်းမှုတွေပြုခြင်းဖြင့်တရားတရားကြီးတဲ့ဝင်ပြီးတော့ပုံရမရောက်ဘူးလား
ဘုရားသာတော်တာတော်ရှင်မြတ်ဒီကိုသွန်ပေါ်စဉ်လေးစက္ကန့်လူတန်းကြခြင်းဖြင့်လူဝေတံဝေစဉ်ကတိပနစတဲ့ပရိက္ခရာပစ္စည်းဆက်ချောင်းမျိုးတို့နဲ့တကွာနဝကမ္မဝုဒ္ဓဝေကြတထောင်ဒီတထောင်ဒီထောက်ပါလူတန်းကြခြင်းဖြင့်ပိတကသုံးပုံကျန်သာဟုတ်ဒီလူတန်းပြီးတော့နေကြခြင်းဖြင့်အလှဦးမင်္ဂလာဖြစ်ဖြင့်လူတန်းပူဇော်နေကြခြင်းဖြင့်တန်ခါဆိုတဲ့ဒတိုင်းကြီးတဲ့ဝင်ပြီးတော့ပုံနေရလဲမရောက်ဘူးလားဟုတ်ပါဘူး။မြတ်စွာဘုရားကလည်းအဲ့ဒီအိုခြင်းနာခြင်းသိခြင်းဆိုတဲ့တောင်ကြီးသုံးလုံးနဲ့တူတဲ့ဘေးကြီးသုံးပါးလွတ်ခြင်းရင်တတမဟိပါဏိတောပောသောတမ္ပတံအထမတနောဘုဒ္ဓေဓမ္မေသတ္တံဧသဒီရောသတ္တံနိဝေတိတတမဟိတတမယောထိုကြောင့်လာလင်ပါဏိတောပောသောအတိလိမ္မာညံမညာနဲ့ပြည့်စုံတဲ့မြေကောင်းသာမြေကောင်းသမီးသည်ဘုဒ္ဓေဖျားဆိုတဲ့ဒတိုင်းကြီးအတွင်း၌လည်းကောင်းဓမ္မေတရားဆိုတဲ့ဒတိုင်းကြီးတွင်၌လည်းကောင်းတန်ဟေတန်ဟာဆိုတဲ့တိုင်းတိုင်းတွင်၌လည်းကောင်းဒီရောတတ္တံဤဝေသေကောင်းစွာမသွေပုံအောင်ပုံအောင်၍နေလိုက်လေရာတည်းခုနကပြဆိုအပ်ခဲ့တဲ့သရာဇာတိမရဏဆိုတဲ့ဘေးကြီးသုံးပါးနှိမ့်ဆက်မှုဓမ္မလိုကင်းခြင်းရင်ဖရာတိုင်းကြီးမြင့်တဲ့မြင့်အောင်ဆင့်ပြီးတော့ပုံတရားတိုင်းကြီးမြင့်တဲ့မြင့်အောင်ဆင့်ပြီးတော့ပုံတန်ခါတိုင်းကြီးမြင့်တဲ့မြင့်အောင်ဆင့်ပြီးတော့ပုံနဲ့ဖရာတိုင်းတရားတိုင်းတန်ခါတိုင်းကြီးမြင့်တဲ့မြင့်အောင်ဆင့်ရမှာထူတဲ့ထူအောင်ထားရမှာရောဒီနေ့အလှတကာကိုင်းဝေလို့အလှမှာမတင်တင်တို့မိသားစုအလှမင်္ဂလာပွဲကြီးရှင်လွဲကျင်းပပြီးတော့ဖရာနဲ့ဆက်တဲ့ကုသိုလ်ကောင်းမှုတွေမပြုကြဘူးလားမပြုပါဘူးမိမိတို့လူမင်္ဂလာပွဲမှာဖခင်ကိုပန်းတော်ကြီးရန်တော်သွန်တော်ကြီးနဲ့အထုတလဲကိုရောလူတော်ပူဇော်တာတွေမလုပ်ကြဘူးလားမလုပ်ကြပါဘူးအဲ့ဒီလိုကြိုးပမ်းအားထုတ်ပြုလုပ်နေတော့ဖခင်နဲ့ဆက်တဲ့ကုသိုလ်ကောင်းမှုတွေတိုးပြီးတော့ဖြစ်အောင်လုပ်ခြင်းဖြင့်ဖခင်တတိုင်းကြီးညှင့်တဲ့မြင့်တဲ့မြင့်အောင်ညှင့်ရမရောဘူးလားမှန်ပါပါဖခင်တတိုင်းကြီးထူတဲ့ထူအောင်ထားရလဲမရောဘူးလားမှန်ပါအခုတရားတော်ကိုသိစိတ်ပြီးတော့နာယူခြင်းဖြင့်အာလုံးသောပုဂ္ဂိုလ်တွေတရားနာရအောင်ဓမ္မဒါနအလှူကြီးကိုပေးလှူခြင်းဖြင့်ပိဋကသုံးပုံကျမ်းစာဥဒေကိုလှူဒါန်းခြင်းဖြင့်တရားနဲ့ဆက်တဲ့ကုသိုလ်ကောင်းမှုတွေတိုးအောင်ပြုလုပ်နေခြင်းဖြင့်တရားတိုင်းကြီးမြင့်တဲ့မြင့်အောင်မြင့်ရလဲမရောဘူးလားမှန်ပါပါတရားတိုင်းကြီးထူတဲ့ထူအောင်ကာဝေးရလဲမရောဘူးလားမှန်ပါပါဘုရားသာတော်တာတော်ရှင်တဲ့ဒီကိုသုံးပုံစဉ်ဒီဆက်ကလှူဒါန်းခြင်းဖြင့်သင်္ကန်းထိပနာစတဲ့ပစ္စည်းတွေဆက်ကခြင်းဖြင့်နဝကမ္မဝုဒ္ဓကြံွေတထောင်ဒီတထောင်ဒီဆက်ကလှူဒါန်းခြင်းဖြင့်တန်ဃာနဲ့ဇတဲ့ကုသိုလ်ကောင်းမှုတွေကြိုးပမ်းအားထုတ်ပြုလုပ်နေခြင်းဖြင့်တန်ဃာတတိုင်းကြီးမြင့်တဲ့မြင့်အောင်ဆင့်နေရလဲမရောဘူးလားမှန်ပါပါတန်ဃာတတိုင်းကြီးထူတဲ့ထူအောင်ထပ်နေရလဲမရောဘူးလားမှန်ပါပါအဲ့ဒီလိုဘုရားတတိုင်းတရားတတိုင်းတန်ဃာတတိုင်းကြီးမြင့်တဲ့မြင့်အောင်ဆင့်ထူတဲ့ထူအောင်ထပ်ပြီးတော့ပုံနဲ့အဲ့ဒီလိုပုံမှအိုဝိနဘိဒေဝိဆိုတဲ့ဘေးကြီးသုံးပါးဒုက္ခကြီးသုံးပါးနှိမ့်ဆက်တဲ့ဘေးကလွတ်ကြမယ်လို့ဘုရားကမမှားလည်းဘူးလားရတပါလာတတိသားတွေကပေါ်တော်ရမင်းကိုပြောနေတဲ့ဇာတ်ကားထဲမှာအဲ့ဒီလိုဒုက္ခမျိုးစုံကလွတ်ဖို့ရအတွက်ဘုရားတတိုင်းတရားတိုင်းသံဃာတိုင်းရှင်ရင်းဆိုတဲ့မေတ္တာသစ္စာတရားကိုကြိုးစားအားထုတ်မှအဲ့ဒီဒုက္ခတွေကလွတ်တဲ့ငြိမ်းတဲ့និရောဓသစ္စာနိဗ္ဗာန်ကိုကိုးမှပြီးတော့ဒီဇရာဇာတိမရဏဘေးကြီးသုံးပါးကလွတ်နိုင်ပါတယ်အဲ့ဒီလိုလွတ်ဖို့ရအတွက်ကြုံရဟန်းပြုပါတယ်လို့မဖြစ်ဘူးလားဖြစ်ပါရဲ့ဒါဖြင့်ဒီနေ့အလို့တကာဦးမြင့်ဝေရဟန်းပြုတာလည်းပဲယခုနပြသွားခဲ့တဲ့ဘေးကြီးသုံးပါးလွတ်ခြင်းလို့လားမလွတ်ခြင်းလို့လားဒါဖြင့်လွတ်ခြင်းလို့ဆိုတော့လွတ်ဖို့လွတ်လိမ့်မယ်ဒီလိုရဟန်းပြုရင်လွတ်လိမ့်မယ်ဆိုတဲ့ယုံကြည်မှုသူဝန်ထဲမှာမရှိဘူးလားအဲ့ဒါသရပပတိတဖြစ်သွားတာအာဒီလိုရဟန်းပြုပြီးတော့ဒီလိုရဟန်းသိက္ခာကလေးကိုတော်တော်ဒီတရရဲ့ပဲကျင့်နိုင်ကျင့်နိုင်ခုနှစ်ရဲ့ပဲကျင့်နိုင်ကျင့်နိုင်ကျင့်ကြံခြင်းဖြင့်ငါအဲ့တွက်ယခုနပြသွားခဲ့တဲ့ဇရာတရားကြီးကမရဏစီတွန့်ဖို့ကြားထဲမှာဓာတိပေါင်းလို့နဲ့ကြုံရတယ်ဆိုတဲ့ဇရာဓာတိမရဏဘီသုံးပါးကလွတ်နိုင်တာပဲရှိရှိကသူတော်ကောင်းတွေဒီနည်းနဲ့လွတ်သွားကြတာပဲလို့ပိုင်းပြတ်သိတဲ့ပညာဉာဏ်တလည်းပဲသူ့ရဲ့ရင်ထဲမှာမပေါ်ဘူးလားကိုယ်တိုင်သိလို့ပဲဖြစ်ဖြစ်သူတော်ဘာတွေကတစဉ်ပြောလို့ပဲဖြစ်ဖြစ်ရင်ထဲမှာအဲ့ဒီအသိသိလာရင်ပညာဓာတ်ကြီးမပေါ်ဘူးလားအဲ့ဒီပညာကြောင့်နဲ့ယဟန်ပြုလာတဲ့ဆိုရင်ဖြင့်ပညာပပ္ပစီတာမဖြစ်ဘူးလားဒါဖြင့်လောကမှာဇရာရဲ့ဓာတိရဲ့မရဏရဲ့ဆိုတဲ့တောင်ကြီးသုံးလုံးကြီးကြီးနိမ့်မိမှုဘေးကလွတ်အောင်တရားကြီးသုံးနာကိုမှရံပြီးတော့ခုခံဖို့မလိုဘူးလားမှန်ပါဗျာဒါဖြင့်ဒီနေ့အလှူတကားလူမတွေအဲ့ဒီတရားကြီးသုံးနာမြင့်အောင်ဆင့်နေတာလားနှိမ့်အောင်လုပ်နေတာလားမှန်ပါဗျာဆိုလိုက်စမ်းပါတောင်ကြီးသရာနှိမ့်ရွေးလားဖိမမမလွယ်ဘိယောဂာစုဘိယောဂာစုသွယ်ဝင်တို့အာဟုမရှိပဲစည်းစိမ်ဥစ္စာဖြစ်သူပါစွန့်ခွာသွားရမည်တောင်ကြီးသရာလိမ့်ရွေလာဖ
ိမမမလွယ်စရာတောင်ကြီးကတလိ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 နဲ့လိမ့်လာတာဒကာရမတွေကိုဖိမာလားမဖိမာလားတနေ့မှစရာတောင်ကြီးဖြစ်တဲ့ဖြင့်ရွတ်တော့ရွေးရင်အိုမင်းရမာလားပြုံမြင့်နေမာလားသံပြူနာတိုင်းကားကိုင်းသွားကြည့်အဖြစ်ကိုမရောက်ရဘူးလားဒါကြောင့်တောင်ကြီးစရာလိမ့်၍လားဖိမာမမလွယ်ဒီယောဂာသုသေဝင်တုအာဟုမရှိပဲအဲ့ဒီဇရာကပို့လို့မရဏတိသွားတယ်လမ်းမှာญาတိဆိုတဲ့ကိုယ်တည်းကြောင့်ญาကိုယ်တည်းညာဘီယောဂာသုနဲ့မကြုံရဘူးလားအဲ့ဒီလိုကြုံလာပြီဆိုတော့သူ့အာဟုငါအာဟုဆွေအာဟုမျိုးအာဟုလို့ญาသိရဲ့လားသာသမီတွေကိုလည်းအာဟုလို့ญาသိရဲ့လားတယောက်နဲ့တယောက်အသက်ပေးပြီးတော့ချစ်ကြပါတယ်ဆိုတော့ဇနီးမောင်နှံချင်းချင်းလည်းအာဟုလို့ญาရဲ့လားဒီယောဂာသုသွဲဝင်တုအာဟုမရှိပဲအဲ့ဒီလိုအာဟုမရှိတဲ့ဇာတိဒုက္ခကြီးနှိမ့်စေမှုတန်းကိုခံရပါလားလို့ဒီလောကကြီးရဲ့နေသည်ကခံရမှာပါလားလို့သိတဲ့အသိဟာဒုက္ခကိုသိတာလားဒုက္ခကိုသိတာလားဒုက္ခကြီးအပေါ်မှာဒုက္ခသစ္စာမြင်တာလားဒုက္ခသစ္စာမြင်တာလားအဲ့ဒီဒုက္ခသဘောကြီးကတစ်စိတ်တစ်ပိုင်းတရားမှာဖြစ်တာလားတလောကလုံးဖြစ်တာလားအဲ့ဒီလိုတလောကလုံးသိကြုံပြီးတော့မြင်လိုက်တော့ဒုက္ခသစ္စာသဘောကြီးပေါ်မလာဘူးပေါ်လာပါအဲ့ဒီလိုဒုက္ခသစ္စာသဘောကြီးမြင်လိုက်ပြီနဲ့တကယ်နဲ့ကိုယ်ခန္ဓာကိုယ်ဒုက္ခန္တာကိုယ်ကစစီစိမ့်ဥစ္စာတွေ့တာမေဘောဇာရီပေါ်တွေ့တာခြင်းနဲ့စိတ်ရှိသေးရဲ့လားတပုရိယသစ္စာတဏ္ဍသေးမသွားဘူးလားသေးပါဘူးဒုက္ခမြင်လိုက်ပြီနဲ့တကယ်နဲ့တဏ္ဍမသေးဘူးလားသေးပါဘူးပျော်ခြင်းနဲ့ပါခြင်းနဲ့မောအောင်မဲကြွအောင်မဲဝိုးအောင်မဲဆင်းအောင်မဲဆိုတဲ့စိတ်တွေကိုယ်မသွားဘူးလားအဲ့ဒါတပုရိယသစ္စာတဏ္ဍသေးတယ်လို့ခေါ်တယ်အဲဒီဘေးကြီးကလွတ်ခြင်းနဲ့စိတ်တွေပေါ်လာတော့အရာတတိုင်းတရားတတိုင်းသာဟာလက်ကြီးတွေဝင်ပြီးတော့ခိုးရတယ်ဆိုတဲ့အတိုင်းဆိုတတိုင်းတုံးနံကိုမာယံကိုမာယံခုကံချွေဖွဲ့တတိုင်းတုံးနံကိုမာယံကိုမာယံခုကံချွေဖွဲ့တိုင်းကြီးတုံနာဆိုတဲ့ဘုရားတတိုင်းတရားတတိုင်းသံဃာတတိုင်းဘုရားနဲ့ဆက်တဲ့ကောင်းမှုတွေတရားနဲ့ဆက်တဲ့ကောင်းမှုတွေသံဃာနဲ့ဆက်တဲ့ကောင်းမှုတွေပြုမယ်ပြုမယ်ပြုမယ်လို့ဒီနေ့အလို့တကာဥမြင့်ဝယ်လူမတော်တင်တယ်လို့ကြိုးပမ်းအားထုတ်ပြုလုပ်နေတဲ့လမ်းဒီနိဗ္ဗာန်ရောက်မဲ့လမ်းလားအပေသွားမဲ့လမ်းလားဩနာတိလွတ်မဲ့လမ်းလားဩနာတိမလွတ်မဲ့လမ်းလားဩနာတိလွတ်တဲ့လမ်းဆိုရင်လမ်းမှန်လားလမ်းမှန်လားနိဗ္ဗာန်ရောက်မဲ့လမ်းဆိုရင်လမ်းမှန်လားလမ်းမှန်လားလမ်းမှန်ဆိုတဲ့ဗမာစကားကိုပါဠိလိုလိုက်တက်လို့ချင်းလမ်းဆိုတာကမေဃမှန်ဆိုတာကသစ္စာခေါ်တယ်။ပိဋကလမ်းမှန်ကိုဆိုတဲ့ဗမာစကားကိုပါဠိလိုနာမည်တက်တော့မေဃသစ္စာလို့ဖွက်မလာဘူးလား။ဒါဖြင့်ဒီနေ့လူတကာလူမတို့အထုတ်နေတာမှန်တယ်များမေဃသစ္စာဖြစ်မနေဘူးလား။လမ်းမှန်ဖြစ်တဲ့မေဃသစ္စာပေါ်တော့အဲ့ဒီမေဃသစ္စာလမ်းမှန်နဲ့ဆက်သွားလိုက်တော့ဩနာတိလွတ်တဲ့နိဗ္ဗာန်မရောက်ဘူးလား။အဲ့ဒီဩနာတိလွတ်တဲ့နိဗ္ဗာန်ကနိရောဓသစ္စာတဲ့ဩနာတိချုပ်ရင်းတဲ့နေရာကြီးအမှန်အကောင်းကြီးဒါဖြင့်သစ္စာလေးပါးပါမလွားဘူးလားတောင်ကြီးစရာလိမ့်၍လားဒီမှာမှမလွယ်ဒီယောဂာသုသွဲဝင်တို့အာဟုမရှိပဲစည်းစိမ်ဥစ္စာစည်းစိမ်ဥစ္စာစိတ်တူပါသောခွာသွားရမည်မရဏဆိုတဲ့ဘေးကြီးတင်လို့တည်မဲ့နောက်လိုက်ရပြီဆိုတော့စည်တဲ့ဥစ္စာတွေမရဏမထားခဲ့ရဘူးလားကိုတတဲ့လုံးအမတန်ချစ်ခင်မဲ့မောသွားတဲ့ရှားပွေသိသိထားတဲ့ကျွေတို့မွေတို့ယရနာတို့တွေမပြစ်ခဲ့ရဘူးလားမခွဲခဲ့ရဘူးလားခွဲခြင်းလို့ခွဲရတာလားမခွဲခြင်းပဲခွဲရတာလားတဲ့မဲ့ပြည်စီတွေကမကတက်ရှိဆိုတဲ့သားတွေတမီးတွေမိတွေမြစ်တွေတယောက်နဲ့တယောက်ချစ်ခင်ကျင်လာကြပါတယ်ဆိုတဲ့ဇနီးမောင်နှံတွေလည်းမခွဲရဘူးလားမလွဲတာလို့ခွဲရတာလားဆွဲတာပြီးတော့ခွဲကြတာလားစည်းစိမ်ဥစ္စာစည်းစိမ်ဥစ္စာစွန့်ခွာသွားရမည်တိုင်းတုံးနံကိုမာယံကိုကံသူ၍ခွဲအဲ့ဒီလိုအပြင်ဘုရားရှင်ကိုရောင်မြတ်ကြီးဟောတော်မူတဲ့တရားကိုသဘောပေါက်လို့ကျွန်ုပ်ယဟန်ပြုခဲ့ပါတယ်လို့ရတ္တပါဠတထေသယဟန်တော်လေးကအဖြေပေးလိုက်တယ်။မှန်သောအမြင်လားမှားသောအမြင်လား
ဒီနေ့အလုရကာဥဒင်ဥမြင်ဝေတော်ယဟန်ပြုသားလေးတွေကိုရှင်ပြုသမီးလေးတွေဒူမာလေးတွေကိုနာတာဒီလရှင်ဝအလုအမကိုယ်တိုင်ကလည်းပဲယောဂီဝခင်းတဲ့အင်္ဂါနေပြီးတော့ကောင်းမှုကုသိုလ်တွေကြိုးပမ်းအားထုတ်ပြုလုပ်ပြီးတော့နေခြင်းဖြင့်ယခုအရှင်ရထပါလာရောက်မဲ့နေရာကိုရောက်မဲ့သူတွေလားမရောက်မဲ့သူတွေလားဘုရားသားတဲ့သူတော်ကောင်းကြီးတွေကြင်အောင်တဲ့နိဗ္ဗာန်ဘက်ကိုတွားတဲ့သူတွေလားမတွားတဲ့သူတွေလားကဲဒါဖြင့်ဒီနေ့ပပ္ပစီတာဟာသရပပ္ပီတာနဲ့ပညာပပ္ပီတာမှန်မသွားဘူးလားမှန်ပါပါအဲ့ဒီလိုရှင်ရပြုတဲ့အပြင်ယခုတဆွမ်းသမျှတန်ဃာတော်ရှင်မြတ်တွေတူတန်းကိုရောပူဇော်သမှုတွေနဲ့ပြိတ္တာပေါင်းထောင်ကျော်တို့ကိုကျွမ်းဝဲအခမ်းမှုတွေကိုပြုလုပ်ခြင်းဖြင့်နိက္ခမပါရမီသမကဒါနပါရမီဆိုတဲ့ကောင်းမှုကြီးကိုလည်းကြိုးပမ်းအားထုတ်ပြုလုပ်ပြီးတော့မနေကြဘူးလားအဲ့ဒီလိုဇွန်ကျက်ပေကံလူရမှုဒါနပါရမီကောင်းမှုတွေကိုပြုလုပ်နေတာတရားတန်ကြီးမြင့်တဲ့မြင့်အောင်ဆင့်နေတယ်လို့မခေါ်နိုင်ဘူးလားဥရောဇင်္ဂါတာရုတ်ပြီးတော့တာတုခေါ်ပြီးတော့ရည်စက်ချအမြဝေပြီးတော့သင်ရမှာမဟုတ်လို့ပါရီနာပေါ်ရတာတန္တာနိက္ခမပိရတာသရာတသမနိက္ခမနိုင်သောမိသူဒိဋ္ဌာရိနောကရေပေါ်ရနာရှိတဲ့တဲ့ဆက်ဆက်ကပြည့်ပြည့်တင်ကြတော့မူခဲ့ကြကုန်သောတန္တာပါရမီနှင့်သာကြီးတင်းကြီးအရှင်မှာကလျာဏ်တိုင်းဝင်သူတော်စင်တို့သည်ပါရီနာတွေ့ကြဆုံးကြဘုံဘဝဝဲကြုံရလေညာများသောအခြင်းနိက္ခမပိရတာရွယ်ဟောင်းကြွေရွက်သည့်ဝေသည့်အောင်ကြီးရေကုန်ကြီးမျိုးခင်တန်းကြောင့်သင်္ကန်း၌ကျင်လန်းမှုလျော်စံပြောတော်မူကြလေကုန်ပြီတသမာရှိခါတွင်သူတော်စင်းတို့တော်ဝင်အောင်ဖို့ပြမစိုးဖြင့်အလိုပြုဝါပြည့်ကျင်တော်မူကြလေတော်ကြောင့်ဂရေစံတော်မီရေးဖွေချာရေးနှင့်မင်းပေဆိုတာလွန်စွာများမြောင်လူတို့ဘောင်၌သူရိတာရင်နဝပစ္စည်းဥစ္စာအရာရာဝယ်မရှာမကောင်းရှာမကောင်းနှင့်မစူဆောင်ခဲ့စူဆောင်ခဲ့သည်တက်တဲ့ပြည့်ချီအပြစ်တွေကိုစစ်လေရင်းပြီးတွေးတိုင်းပြည့်ပြီဖြစ်ပေနိခမနိုင်တော်အခွင့်အခါမသိမ့်ပါလိရှင်းစာရော်ရမ်းတော်ကိုမှန်သည်အာမိစင်စစ်မကွာပြရပါလို့ဤရသွာဖျား